အလုံးမဲမင်္ဂလာပါအလုံးမဲမင်္ဂလာပါလတ်ထားကိုတောင်းထင်အကောင့်တွေသိမြင်ပြီးမနက်ဖြန် the best singapore ကိုကြော်တက်မယ်ဆိုရဲမျှော်လင့်ချက်တွေနဲ့ energy ကိုမဲပေးခဲ့ကြတဲ့သေမထူးနေမထူးစီမန်းလိန်ခန့်ရတဲ့ပြီးသူလူလူကြီးခင်ဗျာအလုံးမဲတည်တည်ချာချာနားထောင်ကြဖို့လိုပါတယ်တည်တည်ချာချာနားထောင်ကြဖို့လိုတယ်ဆိုရဲအပိုင်းမှာ အကယ် okay, okay, ne, ne, ၍ပေါ so ့အကယ် i, ၍ပေါ so ့ခမမျ okay, ai ားတို့အနေနဲ့က ai ျွန်တေ uh, ာ်တိ so ု့အ so နေနဲ့စဉ်းစားမယ်ဆိုလို့ရှိရင်စဉ်းစားမယ်ဆိုလို့ရှိရင်အကယ်၍ရခိုင်နိုင်ငံတော်ကြီးပြေးလိုက်မယ်မွန်လဖိုင်ဂရင်းစော်ရိုင်းရခိုင်နိုင်ငံတော်ကြီးပြေးလိုက်မယ်ရခိုင်ပြည်နယ်စီလုဘခရဲဒရီရတဲ့စိုးပိုင်စိုးပိုင်ရင်ဒရီရတယ် อ๋อกรโคขนาดนี้ป่ะเนาะทีๆเฉๆหน้าท่องเว้ยป่ะจนอม่าจนอม่าปิตาไส่งป่ะอม่าจนอม่าวุซุวินโอลิงหยองอะทุทะพิ่งยะไข่ตายยินตาฤกะจินตายยินตาฤมนตายยินตาฤกะยิงตายยินตาฤอะทุทะพิ่งอ่าขะมย่าทุกอนิงเนี่ยทีๆเฉๆหน้าท่องซิเจน သေးသေးချာချ <c oughs> ာနားထောင်စီကြင်နေတဲ့အချိန်မှခမရို့အရင်ဆုံးကျွန်တော်တွက်ပြပါမယ်2019နဲ့2020 2019နဲ့2020မှာရခိုင်ပြည်နယ်အတွက်ဘတ်ဂျက်ရတယ်ဆိုတာကဗမာငွေဘီလီယံ1000ကျော်ရတယ်ရခိုင်တိုင်းရင်းသားတွေခမရို့သသေးသေးချာနားထောင်ပါတော့ကိန်းကဏ္ဍ၄အများကြီးကိုကျွန်တော်အရင်ပြောပါမယ် ဗမာအစိုးရအနေနဲ့ရခိုင်ပြည်နယ်ကိုဘီလီယံ၁၀၀ချဖေးထားတယ်အမေရိကန်ဒေါ်လာနဲ့တွက်မယ်ဆိုလို့ရှိလို့ရှိရင်အမေရိကန်ဒေါ်လာ390ချရခိုင်ပြည်နယ်ကိုချဖေးထားတယ်ဆရာဦးမျိုးတင်တန်သတိရတယ်အမေရိကန်ဒေါ်လာ390ချရခိုင်ပြည်နယ်ကိုချဖေးထားတယ်ဟောပီးရခိုင်ပြည်နယ်မှာ ชวยแก๊สกะถွက်เตะชวยแก๊สกะถွက်เตะฎงวยตบาวะตงวยกะอเนซง1 billion 1 billion กะนี่ภิโรแต่มาจนจี้บาระสาญะณา6มาป่าเดะสาญะณา6มาป่าล่ะบลาวยะเลยสร่อ2.4 billion 2.4 billion ဆိုတဲ့ဟာက3,400 American dollar 3,400 シュイガスがやれってったさんま。เค้ายะไคปีเนี่ยเอาเป้ดา30,000เบ้ชี。2400เนี่ย30เนี่ยโอเค้ายะซินซาจิ。เค้ายะไคปีเนี่ยก็ชุยแกสตะคูเรก็นี่ยะได้เกยสะติ2.4บิเลี่ยน3400เค้าก็บมาอโซยไปดาก็30 ကျွန်တော်ရက်ခိုင်းပြီးနေကို240 90ဆိုတော့2.33ဘော့2.33ဘီလီယံပမာဏရယူထားတယ်ဒါကျွန်တော်ပြောနေတာရွှေ gas တခုပဲရှိသေးတယ် ခင်ဗျားတို့ရခိုင်ပြည်နယ်ကကိုတန်းထားရဲ့တတိယရတဲ့ကျေးဇူးနဲ့အများကြီးတင်တယ်ဗမာပြည်မှာနေပြီးပြောရဲဆိုရဲလို့ကျန်းဘဝေးအယမ်းချစ်တယ်ကိုတူရမြိုင်ပေါ့ခင်ဗျားတို့ရွှေကက်တစ်ခုတည်းကနေပြီးတော့ရေးထားလာနှစ်ပေါင်း90တိတိလောက်အနည်းဆုံး2.4မီလီယာဒါ2400ခင်ဗျားတို့အတွက် NRD အစိုးရကပေးတာ80အဲရွှေကက်တစ်ခုတည်းပဲပါတယ် အ రే ကြားထဲမှာမကြောက်ဖြူရင်းတ <c oughs> ဲ့စိတ်ကံဒီရင်းလာလွတ်တဲ့ဟာ၄ရခိုင်တိုင်းရင်သားတွေရဲ့လုပ်အားတွေရခိုင်တိုင်းရင်သားတွေရဲ့လုပ်အားတွေပြည်နယ်ထွက်ကုန်ပစ္စည်းတွေပေါ့ငားတွေပေါင်းလို့ရှိရခိုင်ပြည်နယ်က10ဘီလီယံလောက်တနစ်ကိုရတယ်10ဘီလီယံလောက်တနစ်ကိုရတယ်ဗမာတနိုင်ငံလုံးရဲ့ GDP က ခုနှစ်ဒသမ8ခုဘီလီယံလည်းရှိတယ်ခင်ဗျားတို့စဉ်းစားကြည့်နော်ဗမာတိုင်းနိုင်ငံလုံးရဲ့ GDP ကခုအာခုန6ဘီလီယံလည်းရှိတယ်ခင်ဗျားတို့ရခိုင်ပြည်နယ်တခုတည်းကထွက်တဲ့ဖွဲ့ကုန် GDP က7ဘီလီယံလောက်ရှိဗမာပြည်တစ်ပြည်လုံးရဲ့အားလုံးစုစုပေါင်းဆိုလို့ရှိရင်ရခိုင်ပြည်နယ်က စ300ခိုင်တုံးနဲ့1500ခိုင်တုံးပမာပြတပီလုံးရဲ့စီးပွားရေးခမားတို့ပြောနေတဲ့တိုင်းကြီး၈ခုပြည်နယ်ခုနှစ်ခုအဲ့ဒီစွစုပေါင်းအလုံးပေါင်းနေအထဲမှာခမားတို့ရခိုင်ပြည်နယ်တစ်ခုတည်းက1500ခိုင်တုံးပမာတိုင်းငါးနိုင်ငံလုံးစီးပွားရေးရဲ့1500ခိုင်တုံးရှိအဲ့ဒီတော့ ခင်များတို့ရခိုင်ပြည်နယ်က7ဘီလီယံဆိုတဲ့အခါကြာတော့တန်းထောင်ဘယ်လောက်ရှိမြဲတန်း7000တာဗောဗျာတန်း7000တာဗောတန်း7000လည်းဆိုတော့တန်း1000လောက်ရှိတန်း1000မှာခင်များတို့ဘူးပေးတာ80တန်း1000မှာခင်များတို့ဘူးပေးတာတန်း80%အဲ့ဒီအခါကြာတော့ရခိုင်တိုင်းရင်းသားတွေ ဘာရီဆင်းရဲနေလေအဲ့တော့ရခိုင်ပြည်နယ်က5ဟိုတန်းဘီလီယံလောက်ထွက်တယ်ရန်ကုန်မြို့ကဘယ်လောက်ထွက်လဲကချင်းပြည်နယ်ကကချင်းပြည်နယ်ကတန်းဘီလီယံလောက်ထွက်တယ်ကချင်းရခိုင်ရပေါင်းလို့ရှိရင်တန်း20ဘီလီယံ20 ກະຈင်ပြည်ແດງກະຈောက်ສິ່ງດໍຊຸ່ຍດໍບາລໍອົກົ່ງປ້ອງລໍຊິລໍຊິ່ນຕ້ານບິລຽນລໍຖັດ.ຍະໄກໄນပြည်ແດງກະຕ້ານບິລຽນລໍຖັດ. 20ເພັດກໍ.ປະເທດປິຕິລົງແລະ GDP ກະ 58. ດີປີແດງນະຄູກະຕ້ານ20ລໍຖັດແດ່ຊໍໍໍ35ປະເທດປິຕິລົງແລະ40ບ້ວຍ35ຍະໄກໄນນົ່ວ.ດີປີແດງນະຄູກະຜິດ. ກະရင်ປີເນ ག་ ນີ້ပြီးတော့9ປီລຽນຫຼေါເບທົ່ວແດ່ເລົ້ຫຼາຍເອົ35ຢາກາຍນົ້ງລောက်ກະດີປີເນເຕົົ້ງຄູອ່ານນີ້ပြီးເດີ້ຢາຄະມຍາໂລປີມາຈີກະອະມາດຊົງຢາຫຍ65ຢາກາຍນົ້ງເດີ້ດອດບັດເຈັດຂ້ວຍເດອະຂາຈາເດກະຈិនປີເນກະແລປະມານງວຍໂຮອະເມຣິກັນໂດລາແນບິ້ອງຫຍ10ປီລຽນລောက်ທົ່ວປີບິ້ ตรวจตั้น100หลอกไปยาเลยกะเชิญปีเนยาเลยกะเชิญปีเนก็เลยตั้นถอนแน่ฉี่ยะไปတော့ตูตะเกยยะได้အခါကျတော့100หลอกไปยาအဲ့တော့ဗမာတွေကဒီဗမာစစ်အစိုးရကပြည်မာជីမနေတဲ့သူတွေကတိုင်းရင်းသားတွေကိုคว่တ်ทั่วขึ้นไปလို့မရအောင်တိုင်းရင်းသားတွေคว่တ်ทั่วดွားน่ะပြည်မာជីကဘာမှမရှိတော့ဘူးတရောင်းသားဖြစ် တကာတစ်ခါကြာတော့ခမားတို့ဟာထင်းတယ်ဟာရခိုင်ပြည်နယ်ကတမ်းပီလီယံပဲရတာပဲကချင်းပြည်နယ်ကတမ်းပီလီယံပဲရတာပဲတကယ်တကယ်တမ်းကြာတော့ဒါကလောလောဆဲကချင်းပြည်နယ်နဲ့ရခိုင်ပြည်နယ်ကထွက်တဲ့တမ်းပီလီယံတမ်းပီလီယံပဲရှိတည်တယ်သူတို့ ਨੇ ဇတ်တရနေပြီးတော့ဝင်လာတဲ့កုံထုပ်ဘာလို့ပြောမလဲសត្វွယ်យីរីបို့ពို့កုံនេះទွင်းកုံនេះအဲ့ဒါរីမရှိရင် ตม้าปีมาจี้ก็บ้ามาเลลุไม่อยากรู้สุดะอะหมี่อะโคฤิแลสิดีทีเนาะจนจะပြောจินน่ะกะตั๊นตองหรอกย่าได้หลูบ่เปียပြောล่ะสิอูยูโยตะหน้าแมตั้วเปียวแมเปียปะสันตะตองมาขะมะอู90ใบเปียขะมะตะเกยย่าล่ะกะตะตองขะมะอูเปียล่ะ90อะหรี่90ดองมา90ดองมา ခင်ဗျားတို့もရှိอ่ะล้าอยู่ไลดีเดမိ90ยายาเดง้าอูเปียนไปဆိုဘီလုတ်တေးဘာဖြစ်လို့ဗမာနိုင်ငံရေးတမားတွေကဒီလိုမျိုးပေါ့အခုဟိုတမကျွန်တော်ပြပါမယ်ခင်ဗျားတို့ဥပမာမြန်မာ చ ိုင်းနာဟို crude oil pipeline ပေါ့ရွှေ gas ပေါ့ဘာဖြစ်လို့ဗမာလို့ရေးပြီးတော့ရခိုင်ပြည်သူတွေကိုမပြန့်နာလဲတမတမကျွန်တော်ပြပါမယ်အမဟို ဘလို့ပြောမှာတမ900ခိုင်လုံးတမ US 2ဘီလီယံပါကြီးရတို့ညาลီဟုတ်ဘလို့ပြောမလဲအနှစ်ပေါင်း900လို့ပါတို့အဲ့ဒီဟာတွေကိုညာကျွန်တော်မပြောသေးဘူးအဲ့တော့ခမရတို့ရခိုင်တိုင်းရင်းသားတွေကဥษาယဉ်လို့ဥษาယဉ် गे ပေါဥษาယဉ်လို့ဥษาယဉ် गे ပေါနာရရှာတယ်ငါတို့မိဘဘိုးဘွားတွေရဲ့အမွေအနှစ်တွေငါတို့မိ မိဘဘိုးဘွားတွေရခိုင်ဘိုးဘီဘိုးဘွားမိဘတွေပေါ့ဗျခင်ဗျားတို့ဟိုးရှေ့ဘယင်းနေဘယင်းနေဘယင်းနေထက်တက်တဲ့อ่ะဒီမိဘဘိုးဘွားတွေရဲ့အမွေအနစ်ကိုရခိုင်နေပဲထိမ့်သိရမှာရခိုင်နေပဲစောင့်ရှောက်ရမှာရခိုင်နေပဲစာမှာဒါကျွန်တော်အမှန်တိုင်းပြောတာခင်ဗျားတို့မိဘဘိုးဘွားတွေပိုင်ဆိုင်ခဲ့တဲ့မြေယာတွေ ခင်ဗျားတို့မိဘဘိုးဘွားတွေတီထောင်ခဲ့တဲ့နိုင်ငံတော်ကြီးမှခင်ဗျားတို့ကဘာမှမစားအောင်တို့တော့ခင်ဗျားတို့ရခိုင်တစ္ဆာပေါက်တွေကအယိုးအရင်စားအေဂျန်လိုကောင်မျိုးကရခိုင်နေကိုကြိန်ကြစ်လောက်တဲ့အတွက်အယိုးအရင်စားဇော်အေးမောက်လိုကောင်မျိုးကအယိုးအရင်စားတကယ်စားသွားတာကစစ်တပ်နဲ့ ဒီမာကြီးကလူတွေဗမာတိုင်းရင်းသားအများစုအစားသွားတယ်။ဒါကိုခမားတို့ရခိုင်နိုင်ငံရေးသမာတွေကရခိုင်ပြည်သူတွေကိုရှင်းပြဖို့တောင်းွင့်ရှိ။ကျွန်တော်တောင်းွင့်မဟုတ်ဘူး။ရခိုင်နိုင်ငံရေးသမာတွေကရခိုင်ပြည်သူတွေကိုရှင်းပြဖို့တောင်းွင့်ရှိတာ။ကျွန်တော်ကခမားတို့ရခိုင်တိုင်းရင်းသားဟုတ်နိုင်ငံရေးပါတီတွေကိုစားကျွန်တော်ကပြောရသလိုဖြစ်တယ်။ တကယ်ကြေကြမ်းကြရင်ဥ웨သာအောင်တ <c oughs> ို့လူမျိုးတွေကခမားတို့ကိုရှင်းပြအောင်ဥ웨သာအောင်တို့ကမန်အောင်တို့ရန်ပြဲတို့ကြောက်ဖြူတို့ကိုလာပြီးတွားတယ်။ဟေးငါတို့ရွှေแก๊စကတော့2.4ဘီလီယံရတယ်။တဘာဝဟိုပိုက်လိုင်းနဲ့တရုတ်ကူသွွားတဲ့ဟာကတော့1ဘီလီယံရတယ်။ကြောက်ဖြူရင်တဲ့စိတ်ကန်းကတော့2ဘီလီယံရတယ်။ なるงาฤလုတ်တာကတော့3 billion ရတယ်။ဒါ t ခမားတို့ကိုတကယ်ရှင်းပြရမှာကခမားတို့ရခိုင်ခေါင်းဆောင်တွေရှင်းပြမှာ။တကယ်ရှင်းပြမှာမဟုတ်ဘူး။ဘာဖြစ်လို့ခမားတို့ရခိုင်ခေါင်းဆောင်တွေကရခိုင်တွေကိုရှင်းမပြတာလဲ။ <th>नी 杜咗喎 </th> <th>नी 杜咗喎 </th> ကချင်းခေါင်းဆောင်တွေက ကချင်တိုင်းရင်းသားတွေကိုရှင်းပြရမယ်တာဝန်ရှိ။ငါတို့ဖားကန့်ကြောက်စိမ့်ရကြောက်ထွက်တယ်။ကြောက်စိမ့်တုံးအိုင်းရ။ကဘာပေါ်မှာ5 billion လောက်တနစ်ကိုငါတို့ရရတယ်။ကြောက်စိမ့်အိုင်းတုံးတသက်ပဲ။အိုင်းတုံးတသက်က5 billion လောက်ရရတယ်။ငါတို့ရွှေတွေထွက်တယ်။ဒါကိုကချင်ကောင်းဆောင်တွေကရှင်းပြ ကျွန်တော်ခမားတို့ကချင်ခေါင်းဆောင်နေကိုစားကျွန်တော်ကဆရာဝေလုံနေတာမဟုတ်ဘူး။ဘာဖြစ်လို့ခမားတို့ကချင်ခေါင်းဆောင်နေကကချင်တိုင်းရင်းသားတွေကိုရှင်းမပြတာလဲ။ခမားတို့တကယ်လည်းတန်းကြတော့ဗမာစစ်တပ်ကိုတွားပြီးတော့ခမားတို့ဟိုကချင်နေရခိုင်နေကဗမာတွေကိုတွတ်ဆဲမနေနဲ့။ကျွန်တော်ထပ်ပြောပြစီရခိုင်တိုင်းရင်းသားတွေ ကချင်နေခမ ्या တို့ဗမာကောင်းဆောင်နေအောင်စန်းစုကြည်သွားဆဲမနေနဲ့သူတို့ကခမ ्या တို့ရှိကရသလောက်သူတို့အကုန်ယူမှာသူတို့ကခမ ्या တို့ရှိကရသလောက်အကုန်ယူပြီးတော့တချို့တဝက်ကိုပြည်မအီမခွဲပေးမယ်ပြည်မအီမခွဲပေးလိုက်ပြီဆိုတာနဲ့ငါတို့ဗမာတွေဗမာကောင်းဆောင်နေကောင်းနေဆိုပြီးမဲယူပြီဆိုရင်ကြံ့ဖို့ရမယ်အနေရီရမယ်လွှတ်တော်ထဲမှာ အေးအချင်းရှင်းလိုက်လို့ရှင့်ခမားတို့တိုင်းရင်သားတွေဆိုတာဘာမှမဟုတ်ဘူးခမားတို့တိုင်းရင်သားတွေဆိုတာလွှတ်တော်ထဲမှာဘာမှမဟုတ်ဘူးခမားတို့ခုနှစ်ခုနှစ်ပြည်နေရနေပြီးတော့ကိုစလေတက်လာလွှတ်တော်ထဲမှာခမားတို့နေရအများဆုံးရ400မှာ100ပဲ300ကဗမာတွေကြီးပဲပြည်မာကြီးရလူတွေကြီးပဲလူတွေကထင်နေဗမာပြည်သူတွေမသိဘူး ဗမာပြည်သူတွေမသိတာမဟုတ်ဘူးဗမာပြည်သူတွေအကုန်သိတယ်။ဗမာပြည်သူတွေအကုန်သိတယ်။နာရို့ဒေတာမှာဗာထွက်လေ။နာရို့ဒေတာမှာဗာထွက်လေ။အထက်ညာမှာဗာထွက်လေ။ထမ်းရည်ထွက်တယ်။မြေပဲထွက်တယ်။ထမ်းရည်တွေမြေပဲတွေကဘယ်လောက်ရလဲ။အညာဆောင်တွေရလဲဘယ်လောက်ရလဲ။တကယ်တကယ်တမ်းဘဝကြာတော့မြေပဲတွေအညာဆောင်တွေဆိုတာရခိုင်တွေဝယ်စားနေတာကချင်တွေဝယ်စားနေတာစိုက်တောင်မစိုက်ဘူး။ ခင်ဗျားတို့မိကုန်မေးရမှာကခင်ဗျားတို့ခေါင်းဆောင်တွေဦပဲခင်ဗျားတို့မိကုန်မေးရမှာကရင်တွေကရင်ခေါင်းဆောင်တွေဦမိငါတို့မြဝတီနဲ့မဲဆောက်ကုံသွယ်မှုဘလောက်ရလဲငါတို့မြဝတီနဲ့မဲဆောက်ကုံသွယ်ရင်ငွေတွေဘလောက်ရလဲဥပမာငိမ့်အောင်လွိုက်ကော်တို့လာတယ်ဘီပီ14ရဝင်ငွေဘလောက်ရလဲအဲ့ဒီရတဲ့ဝင်ငွေကို ဘယ်နေရာမှာသုံးလဲမင်းကလာလာတာအကုန်သုံးသွားတာဘယ်ကောင်းမှမရဘူးထပ်ပြောလိုက်ဦးမേပြီပြီ၁00ရနေပြီတော့ကုံွယ်မှုကဝင်ွေနေရတယ်ဘယ်ကောင်းတွေသုံးလဲကလာလာတာပဲထုံးချော်ပဲအကုန်ယူသွားတာလမ်းကျတော့ကောင်းကောင်းခင်းပေးတာမဟုတ်ဘူးဒီတိုင်းပဲရခိုင်ပြည်နယ်ကရနေတဲ့ငွေကြီးတွေဖယ်ရောက်သွားလဲပြည်ထောင်စုကိုရောက်သွား ပြိတောင်စုကိုရောက်သွားပြိတောင်စုဟာရခိုင်မျိုးပေးတာတသိန်းရလို့ရှိရင်80ပေးတသိန်း80ပေးပြေးသွားလို့ရှိရင်ရခိုင်နေကကိုပစံနေကိုပြိတောင်စုရုပ်ကျေးဇူးတင်နေရဟာငါတို့ရခိုင်ပြည်နေမှာเจ้าနေဆောက်ပေးတယ်ဟေးဗမာဆိုရအောင်ဆန်းစုကြည်ဆိုရငါတို့ဥစ္စာတွေဆောက် ဟာကချင်တွေရတယ်တည်တယ်မှာဟာငါတို့အဆိုးရအီ nrd အဆိုးရတော့ငါတို့ဆေးုံကြီးဒီလာဆောက်ပြီခမားတို့ပတ်စံနဲ့ခမားတို့ကိုဆောက်ပြီးတဲ့ကိစ္စမဆိုးမပိုလာပြီးတော့ကြက်စာချကြွေးတလို့ကြွေးတဲ့ကိစ္စခမားတို့ကဂျီစုတွေတင်းနေတယ်ကျွန်တော်နားမလဲကျွန်တော်နားမလဲ ဒီလိုအခြေအနေမျိုးမှာခမားတို့ရခိုင်တိုင်းရင်းသားတွေအရင်တော့မသိဘူးအခုခမားတို့သိပြီခမားတို့တကယ်တကယ်ပြောရင်ရှမ်းပြည်နယ်ပေါ့ရှမ်းပြည်နယ်မှာလည်းဖုမင်းလေးလေးပြောရင်စိုက်ပြိုးရေးလောက်တဲ့နေရဘာမှဒီလောက်ဝင်ဝေကောင်းကောင်းရှိတာမဟုတ်ရှမ်းနေကတ်တယ်သူတို့ကမသက်ထုတွေနည်းနည်းရှိရင်ရှိလိမ့်ရှမ်းပြည်ကစိုက်ပြိုးရေးလောက်တဲ့နေရဘာမှမရှိဘူးရှမ်းနေကဣတော့ဘာဖြစ်လဲကျွန်တော်ပြောသလိုပေါ့ဗမာတွေ ਨੇ ပေါောင်းတယ်ဗမာတွေကရှမ်းပြည်ကြတော့ပို့ပီးတယ်အထာမျိုးတွေရှိတယ် အဲ့တော့ရှမ်းနေအကုန်လုံးက NCA ကောင်းတယ်တို့လွတ်တော်တဲတို့ဝင်ကုန်တယ်။အဲ့ဒါခါတော့တေချာနားလဲမို့လို့တယ်။ရှမ်းပြည်မှာရှမ်းပြည်မှာတတ်ထုတွင်နည်းနည်းနဲ့စိုက်ပျိုးရေးလုပ်တဲ့နေရာအဲ့ဒီလိုမျိုးစိုက်ပျိုးရေးလုပ်တဲ့နေရာဆိုတာစိုက်ပျိုးရေးဆိုတာပုံမှန်လင်းလင်းပြောရင်ဘာမှဝင်ငွေကောင်းကောင်းရှိတာမဟုတ်။ပြည်မဤတွေလို့ပဲပြည်မဤမှာလည်းဘာမှဝင်ငွေကောင်းကောင်းရှိတာမဟုတ်။ဒီတော့ ခမရလို့ကျွန်တော်တို့တိုင်းရင်းသားတွေနဲ့စကားပြောမယ်ဆိုရင်ကိုကိုးကိစ္စကိုပြောရတယ်။ယခိုင်နေယခိုင်ကိစ္စပြော။ကရင်နေကရင်ကိစ္စပြော။ကချင်နေကချင်ကိစ္စပြော။ရှမ်းနေယခိုင်နေနဲ့တွဲပြော။ရှမ်းနေရဗမာနေပေါ့မှာယခိုင်ရှိရရတဲ့ဟာငါတို့ဆွဲဆားလို့ရတယ်ဆိုတော့အတွေးခေါရှမ်းကောင်းဆောင်နေမှာရှိပြီးသား။အဲ့ဒါရှမ်းကောင်းဆောင်နေကိုအပြစ်တော့မပြောနဲ့။တို့ရောတို့လိုလူမျိုးတွေအတွက်တို့လို့တာ ချင်းကောင်းဆောင်ดิစစ်တပ်နဲ့ပေါင်းနဲ့ခမားတို့ตัออผิดไม่โดนเนะตูร้อหลุมโย่ตัอตูร้อไม่หลุดหรอมะตูร้อโกโจ่ตัอตูร้อหลุดดิบาผิดหลොนเนะมิน้อยะไขย่าเซบิเลียนย่าเรงัดูชี้มาบ่มาရှိတာหม่องงัดูชี้มาบ่มามีงัดูชี้โอมิน้อยะไขยนี่อ่ะลาบ่เป๋ออบะมาสิดตักกะจูยดิงัดมี่ดาซูเล่อทะเม้งหว่อเรยันกုံมาหนีย่าเร ကျ <mile> as, so, the male, so ွန်တော်တို့ရခိုင်တိုင်းရင်းသားတွေကျွန်တော်တို့နိုင်ငံကရတဲ့ဝင်ငွေတွေဆက်ဘီလီယံသားကျွန်တော်တို့နှစ်တိုင်းရနှစ်တိုင်းပေါ့ကိုမဆန်ကိုကိုင်သုံးဝကြည့်ပါလားဘယ်ရခိုင်ကကတော့ပါရဲ့ဗမာလားမလဲဘယ်ရခိုင်ကဗမာလားမလဲခမရလဲအကောင်အမေရိကပဲသွားမှာပေါ့စင်ကာပူပဲသွားနေမှာပေါ့စင်ကာပူနဲ့ရန်ကုန်နဲ့အကွာကြီးกว่าလေမိပြတ်တာနဲ့မိမပြတ်တာကွာလေလူတွေကရှောက်ဗမာတွေကရှောက်ပြောနေတာလေ เฮียมินโดยางกูมามินโดยะไข่นี่ิเว่ฆารูโหลนจองพ่นไปน่ะมินโดยางกูตะขู่แท้มาเวมินโดสัตว์ยုံนี่สอดပြီးတော့ฆารูโหခိုင်းซ่าနေတာยะไข่นี่မသိဟုတ်ဖြစ်နေทีทีလုံးล่ะยะไข่นี่ฎีတာပေါ်ฆารูภาษาฆารูသုံးကြီးပါလားมินโดบะมาပြီးเป่สะร้วထောင်แท้แห่ไม่ถุยอูเต๊ထောင်แห่ไม่ป่าวกูဗမာကြီးหัดเตี้ยมาဟုတ်นาละไบ้งด้งนี่อ่ะลัลลาပြီးပြောတဲ့အခါကြာတော့ဟုတ်ကိုးด้อดเนเนป่า들ุဖြစ်တော့ sorry ရခိုင်နေကိုသူတို့ရနေတဲ့15ဘီလီယံရော့ရခိုင်နေမင်းတို့ကမင်းတို့တော့မင်းတို့ကခွဲတမ်းချမင်းတို့ကမင်းတို့လုရခိုင်နေရန်ကုန်ကိုသေးလှဲ့ပေါအောင်တော့မင်းတို့တော့ပါလာရိုက်ရခိုင်နေရန်ကုန်ပဲလှဲ့ပြီးသေးလှဲ့ပေါအောင်တော့မင်းတို့တော့ပါလာရိုက်တဲ့ကောင်းမှရန်ကုန်မလာဘူးကိုကကိုသွားမှာပေါ့မင်းတို့လူပါမဝါနဲ့မင်းတို့တိုင်းရင်သားတွေအပေါ်မှာမင်းတို့ဘမတယ်လူပါမဝါနဲ့ ဟေးရခိုင်မင်းတို့ဟိုရန်ကုန်မြို့ဟေးရွှေတကုန်းလာဘယ်ကောင်းမှမဖို့ဗုဒ္ဓကာယသွားပြီးတော့အိမ်မှာသွားကြည့်နေမယ်မင်းတို့ဗမာတွေတိတ်လူဘာမွားနေမင်းတို့အကောမြောတာဒီထဲမှာလာပြီးတော့လူဘာမွားနေမင်းတို့ကသူများရှိရ ഘോഷ ္စိုးပြီးတော့ကတော့ပါရဲ့လိမ့်ညာစားတော့ပြီးတော့မင်းတို့သူများကိုလူဘာွားတော့ဒါခင်များတို့ကိုဒါပြောတာအဲ့ဒီအဖြစ်မှမှာခင်များတို့ဗမာတွေမဆိုးရိမ်တဲ့ကိစ္စကိုကျွန်တော်ပြောပြအောင် ခမရတို့မစိုးရင်တက်တာတိုက်ပွဲပုံစံပြောင်းသွားရင်ခမရတို့ဘဝတွေဘလို့ဖြစ်သွားမလဲခမရတို့ကခမရတို့စဉ်းစားကြည့်တချို့အမှန်တိုင်းပြောတာနော်အကယ်၍များအခုရခိုင်ရခိုင်တက်တော် AA ကတိုက်ပွဲပုံစံပြောင်းလိုက်မယ်ပမာတွေကိုသေရင်းစောင်းနဲ့သေသွားနိုင်မယ်မင်းတို့နားလဲဘို့ မင်းတို့နားလေဖို့လို့လူလူနားတယ်ဖို့လို့ဝင်လို့စစ်သားသားသမီးတွေလုတ်ပြီးတော့ခိုးဖို့ဝက်ဖို့မရင်းချင်းဖို့ကြီးပဲစဉ်းစားမနေနဲ့ဒီမှာလာအားမနေနဲ့ကချင်းတိုင်းရင်သားတွေဓာတ်ဦးတည်တည်ချာချာတီးဖို့လို့ကချင်းတိုင်းရင်သားတွေဓာတ်ဦးတည်တည်ချာချာတီးဖို့လို့ ခမရိုက္ကချင်းကောင်းဆောင်နေရဗမာကောင်းဆောင်နေနဲ့ပေါင်းပြီးတော့အယိုးရင်ရလဲငါတို့ကတသိဖစ်တာပဲဆိုတော့အတွေးခေါ်မျိုးရှိနေခမရိုက္ကချင်းပြည်နေကြီးဘာမှမဖြစ်ဘူးတိတိုင်မဲ့ကရင်နေငုတူးစိဖောတို့နေမန်းကြီးမောင်တို့လျှောက်လှုပ်နေတာကရင်ပြည်နေမှာဂုံမီတကယ်ကြက်တန်းကြတော့ကရင်ပြည်နေမှာတော့ကရင်ပြည်နေမှာဘာမှတူးစရာမလို နေဆက်ကုံသွေးလမ်းကြောင်းတွေရှိတယ်။နေဆက်ကုံသွေးလမ်းကြောင်းတွေရှိနေတယ်။ဒီလိုနေဆက်ကုံသွေးလမ်းကြောင်းတွေရှိနေုံနဲ့ကရင်ပြည်နယ်ကြီးကအေးအေးဆေးဆေးလှုပ်ရှားလို့ရတယ်။နော်။ကရင်ပြည်နယ်ကြီးကအေးအေးဆေးဆေးလှုပ်ရှားလို့ရတယ်။ငါတို့ဘာမှကြုံရအောင်စားနေကြ ဒီလိုအခြေအနေမျိုးဖြစ်နေတာခရင်တွေကပါမစ်သွားပြီးတောင်းစားရတယ်ဆိုတဲ့ဘဝခရင်နေဘလောက်အောက်တန်းကျသွားပါလေတချို့အမှန်တမ်းခြင်တော့ပြောပြတာခရင်နေဘာမှမလုဖဲနဲ့မယ်ဆက်တကူရဲနဲ့တမင်းစားလို့ရနေတဲ့အချိန်မှာ NCA လက်မှတ်ထိုးပြီးတော့ ပါမေတောင်းစားရတဲ့ဘဝကိုကရင်တွေယောက်သွားတယ်ဆိုတာငါတို့ကရင်တွေဘလောက်ညံ့နေလဲငါတို့ကရင်ခေါင်းဆောင်တွေကရင်လူမျိုးတွေအပေါ်မှာဘလောက်တစ္ဆာဖောက်နေသလဲဒီလိုအတွေးခေါ်မျိုးမရှိပဲနဲ့ခမည်းတော်ကလက်နက်အာကို့နဲ့စစ်တပ်လိုပဲကရင်လူမျိုးအပေါ်မှာအနိုင်ကျင့်နေတဲ့အကိစ္စ ဘာကယင်လေတည်တည်ချာချာစဉ်းစားဖို့လိုလာပြီငါတို့ကရင်ပြည်နယ်မှာရွှေတွေထွက်တယ်ငါတို့ကရင်ပြည်နယ်မှာဟုတ်ဘယ်လိုပြောမလဲဟိုတန်လွင်မြင့်ကြီးရှိတယ်ငါတို့ရှိမှလာပြီးတော့ရေခါတာတွေစောက်တယ်ငါတို့ကရင်တွေကဘာမှမရတဲ့အပြင်တရုတ်ကိုအဖေခေါ်ပြီးပါတရုတ်မျိုးစစ်တွေစောက်နေရတာငါတို့ကရင်တွေဘယ်တော့အသုံးမကျဘူးလဲကျွန်တော်အမြင်တမ်းပြောတယ်ငါတို့ဖာကရင်ဖြစ်နေတယ် ငါတို့ဖာကရင်ဖြစ်နေပြီငါတို့ဖာကရင်ဖြစ်နေပြီရခိုင်တိုင်းရင်းသားတွေကိုဘာဖြစ်လို့ဒီလိုမျိုးဝင်ငွေတွေခမရတို့ကောင်းဆောင်နေရတော့ပိတ်ထားတဲ့ငါတို့အယူလေးစားရလဲမနှဲပါဘူးပေါ့ငါတို့အရင်လေး까요လဲတာသမီးတွေအဆင်ပြေတယ်ပေါ့ ခင်ဗျားတို့ရကိုင်းကောင်းဆောင်နေဘာဖြစ်လို့ရကိုင်းပြည်သူတွေကိုရှင်းမပြတာလဲခင်ဗျားတို့ရကိုင်းကောင်းဆောင်နေဘာဖြစ်လို့ရကိုင်းပြည်သူတွေကိုရှင်းမပြတာလဲ15ဘီ15အိုးစာပေါ်7ဘီလီယံလောက်မြန်မာပြည်ရဲ့ GDP တစ်ခုလုံးရဲ့15ရကိုင်းနှုန်းလောက်ကိုရနေတဲ့ရကိုင်းနိုင်ငံတော်ကြီး ကျွန်တော်ကအခုရခိုင်နိုင်ငံတော်အဖြစ်ပဲတွုံးတယ်။ဘာဖြစ်လို့ကျွန်တော်ရခိုင်နိုင်ငံတော်အဖြစ်လို့တွုံးလဲအာရကနိုင်ငံတော်လို့တွုံးလဲ။မှန် đáp ဖြစ်မလားတပတ်ခါဖြစ်မလားကျွန်တော်မသိဘူး။အာရကနိုင်ငံတော်ကြီးမှနေတဲ့သူတွေအာရကနိုင်ငံတော်ကြီးကိုချစ်တဲ့သူတွေဒါကျွန်တော်အများအားရခိုင်တိုင်းရင်းသားတွေကိုပြောတယ်။ခမရို့ ရခိုင်ပြည်နယ်မှာနေရင်ချင်းတွေကိုလဲကူညီရမယ်ဒါမဲ့အဲ့ဒီချင်းတွေကရခိုင်ပြည်နယ်ရခါအာရကနိုင်ငံကိုတစ္ဆာရှိရမယ်ဟိုလိုလိုဒီလိုလိုနဲ့စစ်တပ်နဲ့ပေါင်းပြီးတရင်ပေးတော့လုံးလို့မရဘူးရခိုင်ပြည်နယ်ထဲမှာနေတဲ့ချင်းတွေကရခိုင်နိုင်ငံတော်ကြီးကိုတစ္ဆာရှိရမယ်အာရကနိုင်ငံတော်ကြီးကိုတစ္ဆာရှိရမယ်စစ်တပ်တရင်ပေးတော့လုံးလို့မရဘူးဒီလိုမျိုးအခြေအနေတွေမှာ ကျွန်တော်တို့ကချင်းတွေကဘာဖြစ်လို့ဝါလို့မနေနိုင်တာလဲ။ဒီလောက်ဝင်ဝင်ရှိပြီးတော့ဒီလောက်ဝင်ဝင်ရှိပြီးတော့ဒီလောက်တယုံတဲ့နီးစပ်ပြီးတော့ဝါလို့ဘာဖြစ်လို့မနေနိုင်တာလဲ။မိုင်းလားလို့ဘာဖြစ်လို့မနေနိုင်တာလဲ။ကချင်းကောင်းဆောင်ရဲ့တာသမီတွေကတော့စင်ကာပူမှာနေမယ်အိန္ဒိယမှာနေမယ်အမေရိကန်မှာနေမယ်ချန်သာမယ် အာဟိုးစားပေါ့ဘရန်ဒစိုက်တွေဝင့်မယ်မစီရီးတွေစီးနေမယ်တကယ်တကယ်တမ်းကျတော့ကချင်စစ်ရှောင်စခန်းကပြည်သူတွေကိုကာကွယ်ရမှာကချင်တွေပဲအခုလေကချင်ဒုက္ခတဲ့စခန်းကပြည်သူတွေကိုကာကွယ်နေတာကချင်တိုင်းရင်းသားတွေကိုကာကွယ်နေတာကချင်တွေပဲနိုင်ငံတကာကအဖွဲစည်းတွေပဲခမများတို့ကချင်ပြည်နယ်ကရတဲ့ပစံနေအကုံလုံးကရန်ကုန်မြို့ကြီးကိုရောက်သွား ရန်ကုန်မြို့သားတွေကဝိုင်းပြီးအစည်းနေတယ်ရန်ကုန်မြို့သားတွေကဝိုင်းပြီးအစည်းနေတယ်မီးလာရင်အဲယားကွန်းဖွင့်တယ်ခရီးပြိနေဦးတပီးနဲ့လုံးအောင်မီးတွေမောင်းနေခရီးပြိနေတပီးနဲ့လုံးအောင်မီးတွေမောင်းနေအဲဒီလိုမျိုးပေါ့ခရီးပြိနေကမီးရရောင်းစားမယ်ဆိုရင်ဘယ်လောက်ရမလဲလော်ပိတရေတကုန်တခုတွေကထွက်တာ အနည်းဆုံးတော့ကယားပြည်နယ်ကအမေရိကန်ဒေါ်လာ2ဘီလီယံလောက်ရတယ်။ကယားပြည်နယ်မှာအများဆုံးရှိတဲ့လူဦးရေက9သိန်းလောက်ပဲရှိတယ်။ကယားပြည်နယ်မှာလူဦးရေဆੁੱစုပေါင်းက9သိန်းလောက်ပဲရှိတယ်။2ဘီလီယံဆိုတဲ့ဟာကခွနဆက်ခွနဗမာပြည်တစ်ခုလုံးရဲ့ GDP နဲ့တွက်လို့ရှိတယ်။ကယားပြည်နယ်က900ခိုင်းနှုန်းလောက်ဒုတိယသားအထွတ် တဘိမဲ့ခရားတွေဘာမှမရှိ။တဘိမဲ့ခရားတွေဘာမှမရှိဘူး။ကုတ်ကယန်းလူမျိုးတွေပေါ့။လက်ဖင်းမှကြေးခွင်းဆွတ်တဲ့ကယန်းလူမျိုးတွေထွက်ပြေးနေရတယ်။ထိုင်းထိုင်းနိုင်ငံမှာပြအစားခံနေရတယ်။ခမားတို့ဗမာလူမျိုးတွေအနေနဲ့ဆိုစဉ်းစားကြည့်ဟာ။သူရတာကတသိန်းရတယ်။ငါတို့80ပေးတာတရားရည်လား။ ကျွန်တော်တခြားခင်ဗျားတို့ကိုကျွန်တော်စဉ်းစားပြမယ်နော်ခင်ဗျားတို့ဗမာတွေအနေနဲ့တစ်ချက်လောက်စဉ်းစားကြည်နော်ကျွန်တော်ကတသိန်းရှာပြီးတော့ခင်ဗျားကိုပေးရခင်ဗျားကကျွန်တော်ကို80လာပေးတယ်ကျွန်တော်လက်ဖက်ရည်ပိုးတောင်မရှိဘူးတိုင်းနားတွေတိုက်နေလေဆိုတာလွန်တာမဟုတ်ဘူးဗမာတွေလူစိတ်ရှိရဲ့လားဗမာတွေလူစိတ်ရှိရဲ့လား ဗမာအစိုးရလူဆိတ်ရှိရဲ့လားဗမာစစ်တပ်လူဆိတ်ရှိရဲ့လားခင်ဗျားတို့တိုင်းရင်သားတစ်မျိုးနွယ်လုံးနဲ့ဆိုင်နေဗျာခင်ဗျားတို့ဗမာတိုင်းရင်သားတွေရဲ့ဒါဇာရိတ်ကဇရိုက်အချင်းဇရိုက်တွေနဲ့ဆိုင်ငါတို့တရားရဲ့လားဆိုတာကိုဗေဗမာမှာမစိစသာဘူးငါတို့တရားရဲ့လားဆိုတာကို ဘယ်ဗမာမစိ ंसा ဘုခမ ्या တို့စဉ်းစားနေတာကငါတို့ဗမာတွေကသမားပြည်တပြည်လုံးကိုပိုင်နေမိတို့ကရင်နေ၊ကယားနေ၊ကချင်နေ၊မွန်နေ၊ရှမ်းနေမိတို့ဟာငါတို့ခိုင်းပတ်တွေပဲငါတို့လှုံင်မိတို့ခံဆိုတဲ့အတွဲအကောမျိုးနေခမ ्या တို့သွားနေ ဒီလိုမျိုးဆက An ်သွွားနေသည်ရေကခမားတို့အခုနှစ်ပေါင်း90ချောကြာလာတကယ်တကယ်တမ်းကြာတော့ကျွန်တော်တို့ရှီရဘလောက်ယူယူခမားတို့တွေပနတ်တွေဝယ်ပြီးခမားတို့ဗမာတိုင်းရင်းသားတွေကိုယ်တိုင်စားရမှာရှိခုခမားတို့ဗမာတိုင်းရင်းသားတွေကိုယ်တိုင်ထွက်ပြေးနေခမားတို့ဗမာတိုင်းရင်းသားတွေကိုယ်တိုင်ဒုက္ခရောက်နေကျွန်တော်တို့တွေလည်းဒုက္ခရောက်တယ် ခင်ဗျားတို့တွေလည်းဒုက္ခရောက်တယ်ဒုက္ခရောက်တာချင်းအတူတူတောင်မှတိုင်းရင်သားတွေကိုလူတွေကလက်ခံတယ်တိုင်းရင်သားတွေကိုနိုင်ငံတကာကထောက်ခံတယ်စာနာတယ်ဘာမှဆိုရင်တိုင်းရင်သားတွေအကုန်လုံးကလည်းတယောက်မှမယုံတော့ဘာမှစကားပြောတာနဲ့ဘယ်သူမှမယုံတော့ဒါကခင်ဗျားတို့ဘမာတိုင်းရင်သားတွေရဲ့အနာဂတ်ဟာ ခင်များတို့ဗမာတိုင်းရင်းသားတွေရဲ့အနာဂတ်ဟာမှုံပြပြအဆင်တော်မရှိဘူး။那စောကကုန်းကုန်းပြောမယ်။ခင်များတို့တွေကိုရက္ခါအာရကနိုင်ငံတော်ဦးဖြစ်ရင်တောင်မှခင်များတို့ငချောက်ခွဲဖို့အလို့မခံအောင်ကံဘောရီးယားတို့လာအိုတို့ကသွားခေါ်ပြီးတော့အဲ့ဒီကရိုးရိုးသားသားလူတွေကိုငချောက်လာခွဲခိုင်းတယ်။ခင်များတို့မခံအောင်ကျွန်တော်တို့ကချင်းပြည်နယ်တို့ဘားတို့မှအင်သာတူးဂျင်းတူးကျင်အောင်မှ ကမောရီယားတို့လာအိုတို့ကလေအွှေတတိကံနေမြာခေါ်ပြီးသွင်းမယ်ခမားတို့မကန့်နဲ့အ!=အထားမျိုးတွေခမားတို့ဖြစ်သွားမယ်ခမားတို့တဆွေလုံးတစ်မျိုးလုံးနဲ့စိုင်တဲ့ကိစ္စကျွန်တော်ကတိုင်းရင်သားတွေသိအောင်လားပြောနေတာတကယ်တမ်းစဉ်းစားရမှာကခမားတို့ဗမာတွေစဉ်းစားရမှာငါတို့ ငါတို့တော်တော်မတရားလုပ်နေပြီ။ငါတို့တော်တော်မတရားလုပ်နေပြီ။ငါတို့ဟာတော်တော်လူပ ਾਸ ဝောင်းနေပြီ။ငါတို့ဟာတော်တော်လူပ ਾਸ ဝောင်းနေပြီ။ငါတို့ကပ္ပာကြီးကလက်မခံတော့ဘူး။ငါတို့ဗမာဆိုတဲ့အမျိုးကပ္ပာကြီးကလက်မခံတော့ဘူး။လူတွေကလက်မခံတော့ဘူး။ ဒီလိုမျိုးအတွေးခေါ်ခမရတို့ဗမာတွေခေါင်းထဲကိုတည်တည်ချာချာဝင်ဖို့လိုတယ်ခမရတို့ဗမာတွေခေါင်းထဲကိုတည်တည်ချာချာဝင်ဖို့လိုတယ်ဒီထဲမှာကျွန်တော်ခြေစုပ်တင်တယ်ဗမာတွေထဲမှာဗမာတွေထဲမှာကျွန်တော်ခြေစုပ်တင်ရလို့ရှင်ဒေါက်တာခင်စော်ဝင်းလို့မျိုးဒေါက်တာခင်စော်ဝင်းလို့မျိုးလူတွေကိုကျွန်တော်ခြေစုပ်တင်တယ်ဗမာတွေထဲမှာလူသားစိတ်ရှင် ဗမာတွေတည်းမှာလူသားတွေရှိတယ်။ဂျန်နေကောင်တွေကအောင်ဆန်းစုကြည်နှောက်လိုက်လို अ र, अ र ့လို့စစ်တပ်ကနှောက်လိုက်လို့လို့မဘသလို့လို့ဟုတ်ဖကသလို့လို့ねဒီလိုမျိုးကောင်တွေကြီးပဲ။ခင်ဗျားတို့ဘဝတွေကသိပ်ပြဿနာရှိတယ်เนาะခင်ဗျားတို့ဗမာတွေမှာစင်းရဲနေတာမဟုတ်ဘူးလာအိုတွေကမ်โบဒီယာတွေလည်းစင်းရဲနေတာအင်သာခြင်းတူဖို့တောင်မှခင်ဗျားတို့မခေါ်ဘူးနောက်ဆုံးကုတ်ကုတ်ပြောမယ်အာရကန်နိုင်ငံတော်ဖြစ်သွားရင် ဘင်္ဂလားဒေ့ရှ်ကအလုတ္တမားတွေခေါ်ပြီးတော့တူးခိုင်းလို့ရတယ်ဈေးလဲပေါ့တယ်ဈေးလဲပေါ့တယ်စကားလဲနားထောင်တယ်ခိုးတာဝတ်တာမလုပ်ဘူးကြက်မခိုးဘူးဝက်မခိုးဘူးဘင်္ဂလားဒေ့ရှ်ရှင်းမှာခိုးတာဝတ်တာတိတ်မရှိဘူးပမာတွေရောက်လာရင်ကချင်းပြည်နယ်မှာလဲကြက်တီပျောက်ထမိန်တီပျောက်အကုန်ပျောက်တယ်ဒီလိုမျိုးခမားတို့ရဲ့အကျင့်စာရိတ္တတွေကိုခမားတို့ပြော့ပြင်มาလဲခမားတို့ပြော့ပျောက်มาလဲ လူတိုင်းอ่ะခင်ဗျားတို့ဟေးဗမာတွေပြောင်းတာအောင်စောက်မယ်ဟေးဆိုပြီးဘယ်သူမှမနေဘူးခင်ဗျားတို့เนี่ยမပေါင်းမနေมาပဲခင်ဗျားတို့เนี่ยမပေါင်းမနေมาပဲဟာဒီកောင်នេះកွာဗမာរីទីอ่ะมาเตียงานี้ចាញ់တော့ပြောင်းมาបោះခင်ဗျားတို့เตียงานี้ទីကျွန်တော်တို့စောက်မနေနိုင်ဘူးခင်ဗျားတို့ဗမာរីเตียงานี้ទីဟာဒီកောင်នេះဗမာរីយកတော့កွာเตียงาនេះចាលុះឈីភৌងយឺតដែរបោះទីទេមិលอ่ะအဲ့ဒီခင်ဗျားတို့គេစောက်ကျွန်တော်တို့စောက်မနေနိုင်ဘူး ဘကိုဦးလာဝင်သတိရတယ်ဂျେစုမြားရေးတည်တယ်နော်အဲ့ဒီလူအနေယထားမှာခမားတို့ရဲ့အနာဂတ်ဒီခမားတို့ဗမာတိုင်းရင်းသားတွေရဲ့အနာဂတ်ဒီခမားတို့ရဲ့အနာဂတ်ဒီခမားတို့ရဲ့ကံကြမ္မာတွေကိုစစ်တက်နေအောင်စန်းစုကြီးကဖျက်ဆီးလိုက်ပြီဆိုတာခမားတို့တည်တည်ချာချာသိလား ခင်ဗျားတို့ဗမာတိုင်းရင်းသားတွေရဲ့အနာဂတ်ဒီအားလုံးကိုစစ်တပ်ကအောင်ဆန်းစုကြီးရဲ့တိမ့်စင်အစိုးရရဲ့နေဝင်းရေပေါ့ဒီလိုកောင်းနေအကုန်လုံးကဖျက်ဆီးလိုက်ပြီဆိုတာခင်ဗျားတို့သိလားကျွန်တော်ဘာဖြစ်လို့ဒီဇ가တွေပြောနေရလဲကျွန်တော့်မှာဗမာငွေကြီးတွေရှိတယ်ခင်ဗျားတို့ပြောတဲ့ဇ가မျိုးပေါ့မမမုဆလင်ငွေကြီးတွေရှိတယ်အ යන් ချစ်တယ်အဘွားပေါ့ထားကျွန်တော့်မှာဗမာငွေကြီးတွေရှိတယ် ไอ้หลุเด็กไอ้กုံล้องอ่ะอกูနိုင်ငံသားကိုရောက်နေတော့ခွတ်တိုးဝတ်ဝင်လို့ဖြစ်နေပဲတိုင်းရင်သားအမမပေါင်းချင်ပဲတိုင်းရင်သားကမှဗမာစုံမပေါင်းချင်ဟ๋าဒီကောင်းဗမာเอ๊ะมิงลาวาเฮ้ยငါတို့ကရင်အတိုင်းဝိုင်းနဲ့မลาไคနဲ့เนาะไอ้บะมาរីหลุเหล่ดิเปย่อរីหลุเหล่ดิมลาไคနဲ့มลาไคနဲ့เนาะมันลาနဲ့ไม่ชอบยะไคเนี่ยแหละดิอ่ะมาอ้ามิงลาวาล้ำมาต้วยล้ำมาต้วยมิงลาวามิงลาวาพี่ตัวเฮ้ยอ๋อဒီကောင်း អត់သားបងដល់ម៉ោងលក្ខណោអើមីបបារីមឡាខានម៉ារុជាខាននេះឡាមិនយោនេកាឈិនីလဲទីတိုင်းមេអេមីងុលាបអឡាម ânt ជិំជាកាឈិនីទីយាមបូរំជិំជាទីយាក្ដៅនេះបាកុំបော်ពីတော့ពីသွားហើយប alé អីកោញញ៉ានអីកោញញ៉ានញ៉ានតារីហាခ្ះញារុហូបិលូပြောម្លេះបုံមានិនហូបអរ៉ានេះបုံមានិនហូប ခမရတို့ဗမာအတိုင်းဝိုင်း pasport နဲ့လာတဲ့အတိုင်းဝိုင်းနေခရိုနီအတိုင်းဝိုင်းနေနော်ခရိုနီအတိုင်းဝိုင်းနေအကုန်လုံးကိုခမရသုံးမေးကြည့်နိုင်ငံသားမှခမရတို့ဗမာဆိုတာကို့အတိုင်းဝိုင်းလေးနဲ့ကိုနေရခမရတို့ဘယ်ကောင်းမှမပေါင်းညံခမရတို့ဘယ်ကောင်းမှမပေါင်းညံဘယ်ကောင်းမှမရဘူးဘယ်ကောင်းမှမရဘူးဘယ်ကောင်းမှမရဘူးအကြောင်းသားတွေပါ၄လပြောမနေတယ်တကောင်းမှမရဘူးအာငါကတော့အကြောင်းသားပေါ့ကချင်းပြင်းနေပါနဲ့မိမရဘူး အာငါတော့ကျောင်းသားကရင်ပြည်နယ်မှာနေခဲ့တယ်ဘာလဲပြော်မရဘူးကျိုးဖိုးပိုးမရဘူးကလင်ကြစ်ပို့လို့ကျိုးဖိုးဆိုပိုးမပြေဘူးကျိုးဖိုးလို့ပြောလိုက်ရင်ပိုးမယုံတော့ဘူးအဲ့ကောင်ကလင်ကြစ်ပို့လို့တယ်ဘာလဲဆိုတော့အောင်ဆန်းစုကြည်တို့အစိုးရတက်လာအဲ့ကောင် ਨੇ ကလင်ကြစ်တွေဖြစ်ကုန်ဒါရီယာခင်များတို့အတွက်နောက်ဖို့မှမကူ နောက်ဘောကမကူထိုင်းနိုင်ငံမှာပဲကြည်လာကရင်အုပ်သမားကရင်အုပ်သမားသက်သက်နေမွန်အုပ်သမားမွန်အုပ်သမားသက်သက်နေရှမ်းအုပ်သမားရှမ်းအုပ်သမားသက်သက်နေဗမာလာလို့ရှေ့နှဖုံ yai လိုက်လို့ရဒါတွေကမြားတို့စစ်တပ်နဲ့ဗမာအစိုးရနဲ့ဗမာနိုင်ငံရေးသမားတွေလှုပ်သွားတဲ့အကျိုးဆက်ကိုမစီမဆိုင်ကျွန်တော်ရဗမာတငယ်ချင်းညီကျွန်တော်ရဗမာချစ်သူတွေကျွန်တော်ရဗမာမကြီးစားလေးတွေအကုန်ခံရ 我嘛，今朝话过的，爸爸妈妈的要来加一点数。你爸爸妈妈有热了，我们俺都去亲亲亲拥抱了。哎，你爸爸妈妈多有热了，我们该不该娘妈来点心呢？你多拥抱了，对爸爸妈妈的，你只能晓得对了。其他啥子没皮不露露么了？俺今朝没有的过来没有了。你说多开心啊，妈妈！爸爸妈妈的没用呢，少了一两。你爸爸妈妈的吧，今朝话的有热，今朝没办法，大晚上的今朝可有么菜不？给我家人给我热，差不多。 ကိုကျွန်တော်တော့ကိုကြိုက်ရင်ကိုယူတယ်ကျွန်တော်မကြိုက်သေးလို့ကျွန်တော်မကြိုက်သေးလို့ဒီလူအချင်းနေတွေဟခမားတို့ရဲ့အနာဂတ်တွေဟခမားတို့ဒီစစ်တက်ကအနေတွေဒီစစ်တက်ကအနေတွေဒီဖုံးကြီးတွေလှုပ်နေတဲ့ပြဿနာတွေဟခမားတို့ကိုယ်တိုင်ခမားတို့မသိဘဲနဲ့ခမားတို့ခံနေရ ကမ္မထူးဆန်းတဲ့အချက်တစ်ချက်ကတော့အဲ့ဒါပဲ။ဘာဖြစ်လို့ရခိုင်ကောင်းဆောင်နေ။ဥ웨တာအောင်တို့ဥ웨တာအောင်တို့ဘာလို့လဲမက်ငယ်မက်ငယ်ခေါ်တာ။ဒေါ်အောင်ဆန်းစုကြည်နားမနေတဲ့ရခိုင်ရမျိုးသမီးရှိတယ်လေ။ဇင်မာအောင်လားဘယ်သူလား။ဟေးဒီထည့်ရခိုင်တယောက်ယောက်တယောက်တော့ပြောပါဦး။အောင်ဆန်းစုကြည်အနားမနေတာလေ။ဘာလဲကုလသမဂမှာလှုပ်တယ်ဘယ်လူလဲ။စောမရအောင်ရဲ့သမီးဆိုလားဘာဆိုလားရေးလည်းလည်းထတ်တယ်တို့ပြုတယ်တို့ပြောတယ်မိမလေ။ ဒီမိန်းမတွေကဘာဖြစ်လို့냐ဘာဖြစ်လို့냐ကုလသမဂ္ဂမှာအလုအလုတယ်ရခိုင်ပြည်နယ်ရဝင်ငွေတွေကိုသိတယ်အောက်ဆန်းစွကြည့်အနာမှနေတယ်ဘာဖြစ်လို့ခမရတို့ရခိုင်တိုင်းရင်းသားတွေကိုငါတို့ဒီလောက်ရတယ်ငါတို့ရခိုင်ပြည်နယ်အကြီးကဒီလောက်ထွက်နေတယ်ငါတို့ရတာဒီလောက်ထွက်နေတယ်ငါတို့ရတာဒီလောက်ခလေးလို့ဘာဖြစ်လို့သူอ่ะမပြောတာ យោកៃន ਿਆ ឡាអីងកៃន ਿਆ ឡាអយោកៃន ਿਆ ឡាអីងកៃន ਿਆ ឡាមើកវូមัท្ទុមេមើកអောင်ស័នស៊ូជីណាម៉ានីឡាបាលេឧបរអោអងទេតមីឡាបលូឡាអីម៉ាស្បោអត្តាបោហូម៉ាយ៉កកជាលលូបាលូទេអောင်ស័នស៊ូជី ਨੇ ហូអំយោតមីជីអីសិមម៉ាអោបោអសិមម៉ាអោឡាថាបោអំយោតមីជីយូឡេសូទេអូយកៃអំយោតមីជីទេ အောင်သဆူကြီးရဟိုဘယ်လိုပြောမလဲ living to together နေတဲ့ရခိုင်မျိုးသမီးပေါ့ဒါကျွန်တော်ပြောတာကသူတို့အမျိုးသမီးအချင်းချင်းချစ်တာချစ်တာတက္ကနာပဲရခိုင်တိုင်းရင်းသားတွေទីဖို့啊ទីဖို့တက္ကနာပဲအဲ့ဒါကိုပြောတာကျွန်တော်ပြောချင်တာကြံနေရအဲ့တင်မအောင်ဒေါက်တာတင်မအောင်ပေါ့သူတို့အမျိုးသမီးအချင်းချင်းချစ်လို့ယူလို့ပေါ့ဗျာဥပမာမမာပြီမားဥပဒေရှိတယ်ဆိုလင်မယားလုံတယ်ဒါကပြဿနာမရှိဘူးရခိုင်တိုင်းရင်းသားတွေအခွင့်အရေးအတွတ်ကဒါတတကျွန်တော်ပြောသလိုပေါ့ ยอกขมะยอกขมะเวะซบ้าอะป๊องซี้เวะจูนบ่อล่ะชี้ชี้เลี้ยเนาะยอกขมะยอกขมะเวะซบ้าอะป๊องซี้เวะยอกขมะยอกขมะซบ้าอะป๊องซี้เวะขะเมียขะเมียยอกขมะอูฉี่ยอกขมะอูฉี่ตั้วกระดอล่ะยอกขมะอูฉี่ขะเมียตั้วกระดอล่ะดังนั้นซบ้าก็อะป๊องซี้เนี่ยยอกขมะเรารู้ยะไคมีเนี่ยมา 55ဘီလီယံလောက်ရနေတယ်။10ဘီလီယံလောက်ရနေတယ်။ငါတို့ဗမာပြည်မှာငါတို့ရခိုင်ပြည်နယ်က10ဘီလီယံလောက်ရနေတယ်။ဗမာပြည် GDP ရဲ့5%လောက်ငါတို့ရခိုင်ပြည်ကထွက်နေတယ်။ငါတို့ပေးတာက3ညဒတ်တမ3ည3ည3တက်လောက်ပဲပေးတယ်။မြင်းတို့ဗမာတွေကောင်းရင်လောက်ကို့ပေါ့ကတော့ဗါးကိုင်းတဲ့အော်စတ်စစ်ကြီးနဲ့လစ်မရပဲအစ်မဟို ลาสบี๋อ่ะนี่บ่บ่ะแม่งมาฉิงๆฉิดแต่ลูกดิแล้วตื้อ้อขืนเยชิดดิ๊ตื้อ้อฉิดอบะบ่ะจิงบ่ตื้อ้ออะตื้อ้อตื้อ้ออะตื้อ้อฉิดเปียวผ่อมะมายเยบาญ่าบ่ตี้หมาเอี้ยยะไคนี้ตี้โหละเนเนหลอกปูเป้บ่ะเปียวลุย่าละเว่บ่าลุไม่เปียวละเลหาปี๊ดว่าတော်มาอะกูมาจม้าผิดๆอ่ะบาผิดแตญ่าผิดแต้โซบี๋รอยะไคนี้โอจินแท้โฮตี้หมาโหบ่ะอังกีโอหลุดเด้รุบ่าลุบ่ยีดเวินนี่ตู้เด้ยีกันนี่ตู้เด้บ่บ่ะท้าบ่ออะห่านี้ ဘယ်သူမှပုပ်ဝဲလင်းလင်းပြောရင်ရခိုင်ပြည်နယ်ကအန်ဂျီအိုလိုမလို့မင်းကပုပ်ဝဲလင်းလင်းပြောကချင်းပြည်နယ်ကအန်ဂျီအိုလိုမလို့တရပလာရှိချင်းလေးရလေရခိုင်ပြည်ကချင်းပြည်နယ်ကဆယ်ဘီလီယံလောက်ရနေတယ်အန်ဂျီအိုပေးတဲ့ဟိုတထောင်လောက်ကိုစောင့်နေရတယ်ဆိုတော့ခင်ဗျားလေ ကျစ်တဲ့ဘက်ကလည်းလားတချက်တော့စဉ်းစားကြည့်လေကချင်ပြည်နယ်ကြီးကဆယ်ဘီလီယံလောက်ထွန့်ရနေဆယ်ဘီလီယံလောက်ရနေအဲ့ဒီဆယ်ဘီလီယံလောက်ရနေတဲ့ကချင်နိုင်ငံတော်ကြီးကဝန်ပောက်နိုင်ငံတော်ကြီးက NGO ကိုစောင့်နေရတယ် NGO ကိုစောင့်နေရတယ်အဲ့တော့ဗမာပြည်ကပါပြောလဲဆိုတော့မင်းတို့ကချင်နိုင်ငံတိုက်လေ မင်းတို့မကြိမ်းနိုင်တိုက်လိမ့်တယ်။တိုက်တဲ့အခါကျတော့လေရခိုင်နေရအကျမ်းဖတ်သမားအဲ့ကချင်နေရအကျမ်းဖတ်သမားအဲ့တိုင်းပြည်ကြီးကခွတ်ထွက်ချင်လို့အဲ့ဗမာတွေပြောတဲ့စကားကိုကြည်နော်။"ဟေ့ကောင်မင်းတို့တိုက်อยู่ပေါ်တဲ့ရခိုင်နေတိုက်လဲတိုက်ကောပူလား။သူတို့သေပြန်တော့လေဘာဖြစ်ကြလဲ။မင်းတို့ရခိုင်နေရအဲ့ဘာဖြစ်တယ်ညာဖြစ်တယ်အကျမ်းဖတ်သမားတွေငါတို့ကသတ်တယ်ဆိုပြီးငိုပြန်အောင်ကြည်အောင်မျက်ရည်ကန်ထိုးပြန်အောင်အမလီမတပ်ပါနဲ့အမလီမတပ်ပါနဲ့လုတ်ပြန် ກະແລ້ວຊິສາດດີເອຍຕາຍແຕ່ອັນຂາຈະລະບໍ່ຜິດແຫຼະງູບຽນບໍ່ຢູ່ລະປິດຕົວບ້ານມີຍ້ເມອີຍ້ບໍ່ຜິດແຕຍາຜິດແຕເອົາມາອອນລາຍມາຕັດປີວ່າຈັ່ງຢາກຈານ້ຽບເບອ້ຍຢາຊິແດ່ຕີຕົວບီໂກວ່າໄປຕົວປີວ່າເອຍດາຊຸນີ້ນີ້ຢາກຢານ້ຽບແນ່ຕີຕົວຫັ້ນງາລະອ້ບີຢາມແນ່ໂກວ່າເອອະນິດນາຄັນບີຕົວອ້ບີຢາມແບບປໍລົກປົ່ງລົກປົ່ງກະມາມາລູກໍສ အင်္ဂလုတ်တိုင်လိုတည်သွားတော့ကျမယောက်ျားနဲ့၂လပဲ၂ရက်ပဲပေါင်းရသေးတယ်။ဩ၅၀လာပြီးတော့နှစ်ယောက်ကြားစားငါလာအိပ်ပေးပါမယ်ဟ။နှစ်ယောက်ကြားစားငါလာအိပ်ပေးပါကိုကပါထက်ပြီးတော့ဒီမှာအနစ်နာပါထက်ခံအောင်ကြိကြက်လက်လုံးကြိကြက်လက်လုံးကျန်တဲ့အမအနစ်နာခံမဲ့ကောင်တွေဘယ်သူတွေရှိလဲကိုလေးတို့ကြီးသွားပြီးအနစ်နာခံပြီးလိုက်တာကျွန်တော်တော့မသွားဘူး။အမအာခိုင်ခိုင်မုလီခိုင်မုလီတို့အိမ်မှာအနစ်နာသွားခံလိုက်ငါတို့ကပါဘိုနီတာတို့တွေသွားငါတို့မပါဘူး။ အမလေးအွန်လိုင်းမှာတက်ပြီးတော့ပါတိရမငိုတာငိုတာကျမယောက်ျားနဲ့ကျမအခုမှမင်္ဂလာဆောင်တာအိတ်တောင်မအရသေးဘူးအမလေးငါပဲသွားပြီးတော့ဟဲ့ငါလာအိတ်ပေးမယ်ဟဲ့နှစ်ယောက်သားငါအိတ်ပေးပြရစီကိုကပဲတောင်းမှန်းမလို့ဖြစ်ကုညီရမလို့ဖြစ်ပြည်သူရေပဲသွားပြောလိုက်တော့ဟိုမှာကုညီပြရစီရေးထားတယ်ကုညီပြရစီရေးထားတယ်အိမ်မှာစစ်စစ်ဖို့စစ်သားမိန်းမတွေကျမနဲ့ပါနှစ်ယောက်နှစ်ရက်ပဲအေးရတယ်သုံးရက်ပဲအေးရတယ်မလို့နဲ့ပြည်သူရေတွေသွားပြီးအကူညီတောင်းလိုက်ဟိုမှာရေးထားတယ်ကုညီပြရစီလက်ကုညီပေးလိုက်မယ်ငါတို့ရှိလားမပြောတော့ဘူး ငါတို့လာပြီးညရဲ့ကမထုံနဲ့။နမရဲတွေသွားပြောလိုက်၊ကုညီပြရစီတယ်အဲ့မှာ။ဟဲ့ကိုကြီးဒီမှာရောက်ကြတဲ့ညရဲ့ပဲအိတ်သွားတယ်၊ကုညီပြရစီဆိုပြီးတော့အဲ့မှာသွားတော့ကုညီတောင်း။ကိုကြီးဒီမှာကုညီလို့ရဲ။ရဲတွေနဲ့သွားတောင်းလိုက်။ငါတို့ရှိဇလန်းလာမရှုံးဘူး။ဟိုရှယ်လေ။ကိုမမကကုညီပြရမင်းဒီမှာသူရောက်ကြတဲ့ညရဲ့ပဲအိတ်ထားတာ။သူတို့ပဲပြောတယ်။မင်းတို့မကျေနိုင်ရင်တိုက်တော့တိုက်လေတိုက်တော့ပါဖြစ်။ ဟုတ်ပြီလေဘီလာပြန်အောင်27ရာစုပင်လုံလို့မယ်27ရာစုပင်လုံမှာလုံမယ်27ပြည်အစုပင်လုံလို့မယ်ဆိုလုံဖို့လုံဖို့လှုပ်တဲ့အချိန်ဘာဖြစ်လဲအော်ငါတို့ကရင်ပြည်နယ်က၅ပြည်လျံလို့ရတယ်မင်းတို့ကရင်နေတလောက်ပေးမဘယ်ဟုတ်မလဲပင်လုံကြီးလာကန်လို့ပြီးတော့ခွတ်ထွက်လို့မရဘူးတဲ့ပြည်သူစိတ်လုံးကတနတ်အံ့ရမယ်တဲ့ပေးတာယူရမကျွေးတာစားရမယ်တဲ့ အဲ့တော့အန်စီရစာချုပ်ထဲမှာပါတဲ့အဓိကအချက်လက်တွေကပါလေသီလားပေးတာယူကျွေးတာစားခိုင်းတာလုပ်ခမ်းမပြောနဲ့ပေကျင်းစိုးအောင်စန်းစုကြည်စာချုပ်ကအဲ့ဒီဟာအန်စီရစာချုပ်မှာအဲ့ဒါပါတယ်93ရာစုပင်လုံးမှာပေးတာယူကျွေးတာစားခမ်းမပြောနဲ့ပေကျင်းစိုးငါပြောတာနားထောင်အမေလို့ခေါ်စားတုံးတော့အဲ့ဒါဆိုရင်အန်စီလက်မှတ်ကအောင့်မြင်တယ်အဲ့ဒီမှာတင်ဟိုမှာရခိုင်နေရလေဟမ်စာချုပ်ကိုရခိုင်နေရတေချာဖတ်ကြည့်လေ ပေးရာယူကြွေးတာစားခံမပြောနဲ့သိချင်းစို့ငါ့ကိုအမေသုံးကခော့ကချင်းနေလည်းမပါတော့ရခိုင်နေလည်းမပါတော့တောင်းနေလည်းမပါတော့အဲ့မှာပါသွားတာမလို့လဲချင်းနေထိတ်ဆုံး啊ဟိုကချင်းနေအရင်ဖတ်ကြရတယ်ပေးရာယူကြွေးတာစားခံမပြောနဲ့သိချင်းစို့ငါ့ကိုအမေသုံးကခော့ချင်းနေရဘယ်လိုလုပ်လဲဆလိုက်စအောင်ခါတော့အမေရင်မဟုတ်ဘူးအမေရင်မဟုတ်ဘူးမမကြီးပါကျွန်တော်သုံးကပူးခေါ်တီးပုံချင်း CNF เอออะหล่าอยู่เนี่ยตัวละมัดดิโถล่ะไอ้มาดิหมองชี้หมองชี้มึงโตตอเตเปียวเยสุกวินชี้ตัวเนียอยู่อาชี้เนี่ยเปียวพี่ก็เนี่ยมาชินตู่เยกาวีเมี้ยอ่องหน่อยมาบั่วดิปิอะหล่ายีเสียฤย์ไม่ห่มผู NCA สาจุกกูตีๆจ๊ะๆถะตายนยินษาฤย์ด้วยตะคู้มาไม่ป่าวอะหล่าโหเปียวเจินน่ะอะหล่าโหเปียวเจินน่ะขะญาติโหอ่ะไอ้โหลไม่เปียวโหลชื่อเหยไม่อยากอู NCA စာချုပ်ကိုဒေးသေးချာချာဖတ်ဘယ်လိုလုပ်လာလဲသိလားဝမ်ကြီးပပတ်တူဝဲဝဲငါတို့တိုင်းရင်းသားတွေဆွေးနှွေးမယ်ဆွေးနေပြီးလွတ်တော်ဥပြန်တယ်မယ်လွတ်တော်ကနေပယ်ချလို့ရှိရင်အကုန်ပြက်တယ်အဲ तू อะอะไรမျိုးတိုင်းရင်းသားတွေကအကုန်သဘောတူတာပေါ့အာခပြားလူတွေကိုပိုင်အုပ်ချုပ်ခွင့်နေရမယ်ဟာစာချုပ်တိချုပ်တိရမအနှစ်100လောက်ဆွေးနွေးတော့မှဂျီလီဂျီလီသွားပြီအနှစ်100လောက်ဆွေးနွေးမယ် NCA စာချုပ်ကလည်းဒီရမဟိုမှာ तू อะနှစ်နေနဲ့လာလာဦး set အနှစ်100လောက်ဆွေးနွေးလိုက်ပြီအကုန်ဂျီလီသွားပြီ bile bio လွတ်တော်လေးဝင်လိုက်တမတော်သား25ရာခိုင်တော့သဘောမတူမပြတ်ပြီးတော့ဒီမှာပြန်လေအဲအိမ်မာနေနောက်တစ်ခေါက်ထိုက်ရည်ပေးရာကြီးကျွေးရာစားခိုင်းတာလုံးသေခြင်းစိုးငົ້າအမေခေါ်၃ကအာအိမ်မာဒီခေါက်ဥကတော့အာမေရီမဟုတ်ဘူးဖွာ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 းတော့မခေါ်ဘူးမမလှလမမလှလမမလှလ9ခေါက်လောက်အဲခေါက်ဥကနင်ပြောရေးဆိုခွင့်ရှိတယ်မင်းတို့ပအိုးတွေနေပြီးတော့မှပအိုးအမျိုးသားနေလို့ရတယ် อาปูรี่ปျော်ပြီးကရတော့တည်ရမှာเอเปဘုတ်เปဘုတ်เปဘုတ်လားဟဲ့တည်ရမှာရှုပ်ရက်ကံပိုးရိအလုံးမျိုးလုတ်ဘုံလုတ်ဘုံအကြီးသူတော့ဝိုင်းကြီးပပတ်ဒီပမာလူမျိုးကြီးဝါးဒါနဲ့ဝိုင်းကြီးပပတ်ဒူဝီလုတ်တဲ့ကိစ္စကိုပြောပြတာခ o အကူကရခိုင်ရဖြစ်သွားပြည် အရင်တုန်းကရိုဟင်ဂျာနောက်ကကျစ်ကကျစ်ပြီးတော့ကြည်ရအခုကျတော့ရခိုင်ဖြစ်သွားပြန်ပြီ။ငညားကောင်အခုရခိုင်ဖြစ်သွားပြန်ပြီ။ဟွန်းငါတို့မင်းတို့ရခိုင်တွေကလည်းမျိုးလုံးမွှေးရခိုင်တွေကလည်းနည်းနည်းမှမုပ်ဆိတ်မွေးတွေပါနေအောင်မှချောချောလေးကြည်တာငါတို့ကရခိုင်သာဖြစ်ရင်မင်းတို့အမီပါငါကြိုက်နေပြီ။ရခိုင်မဟုတ်လို့ငါ့အောင်လားမကြိုက်တာခဏထားဦး။ဥမာရခိုင်ဘိုးချုပ်ထုံမြတ်နိုင်လို့ဆိုဥမာ sorry ကြိုက်ကြည့်တော့ဒီမှာနေတိုးတို့လိုမျိုးရုပ်တည်ထွက်လာမှာပေါ့။ အ e ဲ့လိုင yeah, ါရခိုင်မဟုတ်လို့မင်းအမေငါမကြိုက်တာပေါ့။နောက်လို့ဆိုမင်းငါသားဖြစ်နေပြီ။ထားတော့။ကြောင်ညာဝင်တာမဟုတ်ဘူး။ရခိုင်နေမတွေ့လာမှဘာဘာကြီးမှာနေတိုးတို့ပូចုတ်ထုံးညနိုင်တို့အကုန်လုံးချောင်းနေတာ။မင်းတို့မိတွေကြိုက်ပြီးတော့ဒီအမတိုးတိုးလေးတို့ वालों ခေါ်နေတာ။ငါကရခိုင်ဖြစ်မင်းတို့အမေဒီကမငါခေါင်ပြီးပေါ့။ချမ်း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 ဆိုပြီးတော့อืมငါ့အောင်ဘယ်နေယာကြီးတို့ အခုညီရစီကဖြစ်အောင်မဲ့ဒါတော့ဇလာဗောချမဝေးကဲပါအောင်အဲ့လိုអော်ရမှာဖြစ်ချမဝေးငါ့ကိုတည့်မရခိုင်လုံးပြောပြီးလာကြိုက်နေတယ်ကဲပါအောင်ကဲပါအောင်ကောအော်ရမှာဖြစ်နေချမအောင်နိတယောက်ဝဲရှိတော့လေခဲမှုအဟုပ်ကိုမိုင်းတို့ကြီးနေဆောရီတခါတကနောက်တာပါပါလို့ဆောရီဆောရီအားဒါမျိုးဟောကျွန်တော်ပြောတာကျွန်တော်တို့ ไยนะกองหนองนี่สิหมารุชิมาปะสันชี้เหยดาเน่งารัวอเอ็นจีโอสร้างหละโซรฉะนั้นปานินอาออพโยจินากัจฉินิกัจฉินิจอซิ้งนี่แลถั่วหนิเดชวยดิแลถั่วหนิเดอะกงถั่วหนิเดบาเลุหนิแลกัจฉินสิบเบย่องหนิอะกงလုံးว่าเอ็นจีโอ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  မင်းတို့ဘုရားကလည်းအန်ဂျီအိုဖြစ်နေပြီလားကွယ်ကိုကအဲ့လိုမေးလိုက်တော့ပြဿနာတွေကတက်ပြန်ရောကိုဘာဖြစ်လို့လဲဆိုတော့မှဆေးရခန်းဆန်ဆန်တို့ကိုကျွန်တော်တို့ကတအားလဲချက်တယ်တအားလဲလေးစားတယ်ဆေးရခန်းဆန်ဆန်အောင်ပြောတာနော်တယောက်တည်းကိုပြောတာပုံကိုရေးကိုွဲတာကိုပြောတာဆေးရခန်းဆန်ဆန်အောင်ကိုကလေးစားတယ်သို့တော့ပြောလိုက်လို့ရှိရင်ဘုရားသခင်ကယ်မယ်ဘုရားသခင်ကယ်မယ်မင်းတို့ဘုရားကလည်းအန်ဂျီအိုအယောင်ဆောင်ထားတာမသိဘူးဒီရမှာ ကရုဏာတို့မေတ္တာတို့အဖွဲတွေကလာကြွေးมาပဲကလေးတွေကအော်အော်ဒါဆန်လားအော်ဒါဆန်လေးတွေကကချင်းကလေးတွေကဖြစ်နေတာပြောလိုက်ရင်ဖျားကယ်မယ်ကြီးပဲအန်ဂျီယိုလာတော့မှအော်ဒါဆန်လားအော်အော်ဒါအပားလေးလားအမေတော့ဆိုတော့အမြင်လေးတွေပါလားအော်ကျုပ်ကလုံလုံလင်းလင်းတော့ကချင်းကလေးတွေဖြစ်နေတယ်တောယုံတန်ယုံယုံကြည်ပါ ဖယားသခင်ကိုကြီးပဲလွှဲမချနဲ့ KI တိုက်ရင်ကချင်နိုင်ငံတော်ရရရခိုင်ပြည်လေဗုဒ္ဓဘာသာရှင်ဖယားတစ်ချိန်လုံးဖယားရှိခိုးနေတာအောဂါတာအောဂါတာကာယကဝစီကမနောကံနောက်ဆုံးကြတော့ဗာလဲပြီလားကချင်ရခိုင်နေទីသွားတဲ့ AG နဲ့ကျွေးလို့ရှိရင်ဗမာပီးတယ်ရခိုင်နေအကုန်ទីသွားတဲ့တော်ုံတန်ုံမဲ့လို့ ရခိုင်နေတချိန်လုံးရခိုင်နေကဆူတောင်းနေတာဆင်းရဲတော့ဩကာကာဩကာကာကာယကာဝစီကာမနောကာငံငုံပါလို့ပြေမစုံဘာညာတာတကာအပလာတွေအကုန်လုံးနဲ့ရှားအောင်ပြီးတချိန်လုံးထိုင်ရှိခိုးနေတာနောက်ဆုံးသူတို့ကအတရားရသွားတယ်အဲ့ဒါပါလဲဆိုတော့ AK နဲ့ပြစ်တော်မှာဗမာစစ်တပ်ကပြီးတယ်တဲ့အဲ့လိုပဲအာအဓမ္မခမဲတော့သားတော့တချင်းတော့ဝှကျင်တော့ဘာညာဆိုပြီးတော့နှမတော့အာမင်ဆိုပြီးတော့အဲ့လိုရှောက်လို့မနေနဲ့တကယ်ပြစ်တကယ်ပြီးတယ် ဒါနဲ့ခုတ်တောင်မှဗျာစစ်သားတွေကြာသေးတာတကယ်ပြည့်ကြည့်ပါလားပြေးတာပေါ့ကမှာအတွေးအခော်တွေအနေအကျင်းပြောင်းမှုလို့အတွေးအခော်တွေအနေအကျင်းပြောင်းမှုလို့လေကရင်နေဘာသာရေးကိုယ်ွယ်လိုက်တော့ဘာဖြစ်သွားလဲဒီလားအာကရင်နေတိရမမြန်ကြီးကူဆီရော်ကြီးစွမ်းနေမြန်ကြီးကူမြန်ကြီးကူမြန်ကြီးကူငွေလိုက်တော့ကရင်နေအဖွဲ9000လောက်ဖြစ်သွားတယ်ဘယ်ဘောပေါ့ပြီလား အာကရင်နေဒီမှာဘိုးရဘာသာကရင်နေပေါ့အာဩကာသဩကာသကာယကံဝစီကအဲ့ပါနေမြန်ကြီးငွာတည့်အမကိုကတိလိုမျိုးလေးပေါ့ဩကာသဩကာသကာယကံဝစီကဆိုပြီးတော့ဟောမကရင်နေဒီလိုထိုင်ပြီးတော့ဖင်လေးကုန်ပြီးရှ िख ိုးလိုက်တာမြန်ကြီးငွာထောင်ထားလိုက်တယ်တန်းဝင်သွားတာပဲကရင်နေဂုံခွဲဂုံအောင်အခုချိန်ညှိလို့မရတော့ဖျားအဆစ်ကိုကိုက်ွက်မြန်ကြီးငူ ਨੇ တွေသွားရေးညမကိုကတော့ဖျားလေးကုန်ပြီးရှ िख ိုးလိုက်တာသူကနောက်ကထောက်ထားတာမသိဘူးတခါတည်းဒီလိုမျိုးကိုက ล้วนတော့ก็ดูถอดท่าละกูก็พยายามถ่ายให้ม่ิแล้วชิโก้ไล่ตาพี่เล้ก้มม่ิแล้วเปลี่ยนเล้ถ่ายให้น่ะเอกีญินี่หญิ่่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 ่ စစ်တကဘာသာရေးစီရာသာသနာရေးစီရာအကုန်လုံးကြိငိကြစ်လောက်ထားတာအဲ့တော့မဒီပဲနဲ့ကရင်နေတကယ်တကယ်ဟိုရိုးရိုးသားသားကရင်နေပါရိုးရိုးသားသားကရင်နေငွေကန်းပတ်ထားတယ်ဆိုလို့ရှိရင်ဘယ်လိုပြောမလဲဖျားထင်းနေတာငွေကန်းပတ်ထားရင်ကိုဖျားထင်းနေတာသူများတွေကဖုန်ဝင်ထင်းနေတာမဟုတ်ဘူးကရင်နေဘာမှမသိဘူးဒီမှာကိုင်းနေစားပြီးသွားရတာလည်းမရှိတော့ဘူးငါကုတ်ကရင်အမျိုးချင်းချင်းပါနှိမ့်တာမဟုတ်ဘူး ကုတ်ကကြီးအချင်းချင်းနှိမ့်တာလည်းမဟုတ်ဘူးဘာမှမသိဘူးတောင်ညာခုတ်မဲလဲဆိုင်မဲဟုတ်ဘယ်လိုပြောမလဲအဲ့ဒါမျိုးနေကြတာအာမြတ်ကြီးကဘဝလှုပ်လည်းလှုပ်တော့တိရမအာဟောကာလာဟောကာလာဟောကာလာဆိုဟိုမြတ်ကြီးကနောက်ကနေပြီးတော့တယောက်ချင်းစီကို live ပြီးတော့ဘယ်လိုလှုပ်ထားအာကိုကတော့ထိုင်ပြီးစခိုးလိုက်တယ်တိရမပြထိုင်လည်းနေအာဆိုတော့သွားပြီအဲ့မှာပြည်တွေညှိကုန်ပြီအကုန်ညှိကုန်ပြီအကုန်ညှိကုန်ပြီ ကရင်ပြည်ကရင်ပြည်တန်းလာမအောင်စုကုန်တာဘာတွေစုမအောင်မသိဘူးဖြစ်တော့သေးတာပေါ့တော့တော့ပဲရှိလို့တော့တော့ပဲရှိလို့တော့သေးတာပေါ့အဲ့ဒီတိုင်းပဲကချင်းတွေလည်းကိုကိုစင်းစားဖျားခဲ့မယ်ဖျားခဲ့မယ်လားမလုံးနဲ့အခုကအန်ဂျီအိုရီကဖျားရအောင်ဆောင်နေရမြစ်တာတို့ကယုဏာတို့ချစ်တာတို့သစ္စာတို့အာအမေရိကန်တမရအိုအမေရိကန်ဗာမာကြီးရပါကချင်းပြည်နယ်ရောက်လာအဲ့ဒါလည်းဖျားဖန်ဆင်းလိုက်တာဒီကောင်ကြီးဆက်ခ赖လိုပဲ အော်မဆေယောကလာပြီးတော့ငါတို့မင်းတို့ကခြေနေကိုအာဒေါ်လာနှစ်ပန်းလောက်လှူမယ်ပေါ့။ Yeah ဒီမှာစင်နာကြီးကိုကကို့ကခြေပြည်နေရထွက်နေတာဒေါ်လာဘီလီယံနဲ့ကြီးနေတယ်။ကို့ကခြေပြည်နေရကို့ကခြေပြည်နေရထွက်နေတာဒေါ်လာဘီလီယံနဲ့ကြီးနေတယ်။အမေရိကန်သားမကြီးကဒေါ်လာနှစ်ပန်းလောက်လှူမယ်ဆိုတာအာအမေရီကခြေနေဒီမှာအာဘုရားသခင်ဂျေဆုတင်တယ်အမ် อืออเมริกาดํามั้ยอย่าพยาพรรณเส้นไลดอ่ะอมาเซมาซี่โยบอะทีนี้จิซอครับเค้าเราเอ๊ะๆซิๆปล่อยป่ะเลยกนันนี่ตั้วတယ်ဆိုတာငါတို့ကချင်းနေငါတို့ရခိုင်နေငါတို့ကရင်နေငါတို့ဖာသာငါတို့တိုက်ယူမရမယ် ကျွန်တော်ပြောခြင်းတာအားဒါပဲငါတို့ကချင်းလူငယ်တွေငါတို့ကချင်းလူငယ်တွေငါတို့ရခိုင်လူငယ်တွေငါတို့ကရင်လူငယ်တွေငါတို့မွန်လူငယ်တွေတိုက်ယူမရမယ်ခေါင်းဆောင်ကြီးတွေရတော့သူတို့မိသားစုတွေအဆင်ပြေရတော့တော်လန့်ရေးအကြောင်းစိတ်ဝင်စားမှာဗောသူတို့မိသားစုတွေလက်ချမ်းသာပြူအောင်သူတို့တွေထားရတာဗောနောက်ចောင်းအေးမှာဟုတ်တယ်မလားဝမ်ဝါမှာနော်ဝမ်ဝါမှာအလုတ်လုတ်နိုင်မှာဗောသူတို့တွေလက်ညစ်ပေါင်း၄90တိုက်ထားရတာ ဗမာမှာမရှိဘူးဒီကရမှာဟိုဥစားပေါ့စင်ကာပူမှာကိုနွန်လေး၅ခုလောက်ပဲရှိတယ်။အမေရိကန်မှာအိမ်တစ်လုံးလောက်ပဲရှိတယ်။စပူ၄လို့ဒီကရမှာအများကြီးမပပိုင်းထားတာခေါင်းဆောင်ကြီးတရားအသက်ရှင်နေတယ်ခမရတာသမီးတွေရှေးရင်းအောင်ကြီးကြည်ရမှာပေါ့ကိုတည်သွားလို့ရှိရင်ဒီကရမှာတာသမီးတွေဘယ်သူကလာကြည့်မလဲကိုတာသမီးတွေကလည်းစစ်တိုက်နေတာမှမဟုတ်တာအစိုးရလှုပ်ချနေတာ အဲ့ဒါမှတော်လိုင်းရင်မဟုတ်တဲ့ဆိုလို့ရှိရင်တော့ဥမ္မာဘူကျုံမြသားဆိုလို့ရှိရင်နဒားမြဘူယုတ်ဖြစ်သေးတယ်။အဲ့မှကချင်းကောင်းဆောင်နေတဲ့မှာဘသူသားကဘသူဘူကျုံမှာမဖြစ်တော့တဲ့ဟာ။အဲ့တော့ပါဖြစ်လေ။ဒါမင်းကဘူကျုံမဖြစ်ဘူး။အဖေတို့လိုအခွင့်ရင်းမရှိဘူး။အဲ့တော့တားကိုသားအဖေရှာရမယ်၊ခိုးရမယ်၊လုရမယ်ဆိုပြီးတော့သူတို့ကသူတို့လုထားရတာပေါ့။အထာလေးနဲ့ပေါ့။အထာလေးနဲ့ပေါ့။ငါတို့ကရင်နေလေဒီတိုင်းပေါ့။ဒီမှာအမ်မုဒုစက်ပေါ့ပကတ်နဲ့နေပြနေတယ်။ဥမ္မာသားကစီးနေတာတိတယ်မလား။ အမဘာရရဘယ်လိဗောဘယ်လိုပြောမလဲမာစီဒီထက်တော်ဆိုသေးတယ်အာလူတွေကတော့ပြောနေကြဈာန်ကရင်ကောင်းဆောင်မူဒူစေဖော့ကရင်ကောင်းဆောင်မူဒူစေဖော့ဈာန်တော့ထဲမှာကျန်းစည်းဆားနေတယ်သူ့သားသွားကြည့်လိုက်ပါလားသူ့သားကိုသွားကြည့်လိုက်ပါလားမောင်းနေတာအာလူတွေကဟိုကတင်ထားတာအဲ့လိုမျိုးမူဒူစေဖော့ဒီမြေကြီးထဲမှာလိမ့်နေတယ်တကယ်တကယ်မူဒူစေဖော့တရောင်လောက်ထားတဲ့ကလေးငဲ့အိတ်ခိုင်းလဲမူဒူစေဖော့ကမအိတ်တပ်ဘူးသူကငယ်ငယ်လေးက ဟုတ်ကြံနေမှာအိတ်လာတဲ့ကောင်တတော်ကြီးနဲ့လှုပ်လို့ရှိရင်မင်းဟာအီယာပြော့တယ်ကွာငါမနေတတ်ဘူးဆိုပြီးတော့သူ့အတူဆင်းသွားတာလူတွေကမသိဘူးသူကမှအာဘာဖြစ်တယ်ညာဖြစ်တယ်စျောက်ပြောနေတာခင်ဗျလူရုံမရှိနဲ့လူဆိုတာခင်ဗျခင်ဗျတို့ခေါအောင်မာမာနဲ့အိတ်တဲ့လူကခေါအောင်ပြော့ပြော့ပေးလို့များခေါအောင်ပြော့ပြော့နဲ့အိတ်တဲ့လူကနော်ခေါအောင်ပြော့ပြော့နဲ့အိတ်တဲ့သူက ကောင်းမှမှနဲ့အခိုင်းလို့များ။အဲ့လိုပဲမုဒူးစေးဖော်တို့ကတသက်လုံးကြမ်းငင်းမှအဲ့လာပဲ။အာလူတရားဓပ်ပုံလေးတွေရရတဲ့ဒီဟာမုဒူးစေးဖော်ကဒီကမှအာဈေးလေးရောင်းနေတယ်ပေါ့ကြီးစန်းငါတို့ခင်ရင်ဘာမှမရှိဘူးပေါ့။သူသားသမီးတွေသွားကြည့်ပါလား။သူသားသမီးတွေသွားကြည့်လိုက်ပါလား။မုဒူးစေးဖော်ဘာမှမရှိဘူး။သူသားသမီးတွေသွားကြည့်လိုက်ပါလား။ဒီလူမျိုးပေါ့။အဲ့တော့ရောလောဆယ်မှာ ยะไคတိုင်းင်းသားတွေကိုအပြတ်ပြောတာခမားတို့ကောင်းဆောင်တွေကိုလေးစားတာတွေစော်ကားတာတွေတစ်ခုမှမပောက်လောလောဆယ်မှာခမားတို့ကောင်းဆောင်တွေကိုကြိုးစွန့်နေသေးတယ်သူတို့မသိပဲနဲ့ဒီအမှဘုဂျုတ်ကြီးထွန်းမြတ်နိုင်ရတော့ကောင်းတယ်ကျွန်တော်မပြောဘူးတချင်အမှတိုင်းပြောတာတော့ခမားတို့ยะไคနေကျွန်တော်စိတ်ဆိုးရင်စိတ်ဆိုးစိတ်မဆိုးရင်လောလောဆယ်မှာဘုဂျုတ်ထွန်းမြတ်နိုင်ရူသားနေသေးတယ်ကိုညိုထုံးအောင်ရူသားနေသေးတယ်ကိုခိုင်တုခရူသားနေသေးတယ် အဲ့လိုယူသားတဲ့အချိန်မှာခင်ဗျားတို့ပူပေါင်းမိတာအာဂန်နိုင်ရယ်လို့ဆိုတာမနှက်ဖန်တပတ်ခါခင်ဗျားတို့နှစ်နှစ်သုံးနှစ်မကြာဘူးဒီမေလာကုန်ပြီဆိုတာနဲ့ခင်ဗျားတို့ရခိုင်ပြည်နယ်ထဲမှာ၆လပိုင်းမှယူအန်တက်ကြီးတွေလည်းရောက်လာနိုင် ယူဝမ်တက်ကြီးတွေယောက်လာပြီဆိုတာနဲ့ခင်ဗျားတို့အာရကန်နိုင်ငံတော်ကြီးကဖြစ်ပြီကျွန်တော်ဘာသာသဘောပေါက်လားမသိဘူးရိုဟင်ဂျာအရေးရှိတယ်ဗျာ ICJ အရေးရှိတယ်ဗျာ EA ရန်တိုင်းနေတယ်ဗျာဒီလိုအခြေအနေကြီးမှာယူဝမ်တက်တွေယောက်လာပြီဆိုတာနဲ့အာရကန်နိုင်ငံတော်ကြီးကခင်ဗျားတို့မဖြစ်ချင်းလဲဖြစ်ဖြစ်ချင်းလဲဖြစ် ကချင်နေရခိုင်နေမတူဘူးကချင်တွေကအင်ညင်းချင်းဟာတရုတ်ပြည်ကချင်တွေကအင်ညင်းချင်းဟာတရုတ်ပြည်ရခိုင်တွေအတွက်ကအင်ညင်းရရှိတယ်ပင်္ဂလာတွေရှိတယ်ဒီလိုမျိုးအခြေအနေကိုရခိုင်တိုင်းရင်းသားတွေတိတိချာချာအသုံးချတင်တယ်အရကနနိုင်ငံဩဇာဖြစ်ကုန်ဖြစ်ရမှာမဖြစ်လည်းဖြစ်ရမဖြစ်လည်းဖြစ်ရမှာငါတို့မိဘဘိုးဘွားတွေပိုင်တဲ့ငွေတွေကြီးတွေ တရားဇာတာတွေကိုဒီဗမာတွေလာယူနေတယ်ဒီစတက်ကလာယူနေတယ်ဒီအောင်ဆန်းစုကြည်ကလာယူနေတယ်ငါတို့ရခိုင်တစ္ဆာဘောက်တွေကတော့ပေးနေတယ်ငါတို့ရခိုင်တစ္ဆာဘောက်တွေကတော့ပေးနေတယ်ဆိုတာလည်းရခိုင်နေနားလဲလို့တယ်အစ်တော်အောင်ကအေးမမကြီးနော်အဲအစ်တော်အောင်ကတော့ဒီအမှထားလေး ਨੇ မမကြီးနော်မမစုကျွန်တော်တို့လေမောင်အောင်မာလေညံနေထွက်မယ်အာမစုကမှားထားလိုက်တယ် တ त्ता အီတာအော်ရန်တော့ရန်တော့ကိုကိုလေးတွေပါဖမ်းခေါ်လိုက်တယ်ဒီကမှာအဲ့ဒါခင်ဗျားတို့ရခိုင်တစ္ဆာပေါက်တွေခင်ဗျားတို့ရခိုင်တစ္ဆာပေါက်တွေအီတာအော်ตาလေးကြောလေးကိုတတ်ပြီးတော့ကိုကိုရန်တော့တယ်ဖိုးကမှတ်ထားတာပါလေဒီလားအော်ဒါမှမဟုတ်ရင်တွင်းရှိပြီစစ်တက်ကိုပြောလိုက်ပြီဟဲ့အီတာအော်ကိုတိုင်လာပြောထားရဲနော်သူတို့ရခိုင်အဖိုးဖွားတွေဒီမှာမြုပ်တာလားနင်းသွာတူလားအမတေးပြန်ပြီရခိုင်နေရမြေတွေသိမ့်မြန်ပြီမြေတွေသိမ့်မြန်ပြီ အဲ့အရာမျိုးရခိုင်တစ္ဆာပေါက်တွေကအောင်စန်းစုကြည်နာမပြေးမြာအာဒေါက်တာတင်မအောင်ပေါ့အာသူတို့အချင်းချင်းတရားမှလက်စ်ဗီယန်တွေအာမဟုတ်ဒီနေရာမှာလीပြဲမဲမဲလေးတွေအရန်လှတဲ့အောင်စန်းစုကြည်ကဒါဆိုနည်းနည်းယူလာပေးဩဟေးဒီမှာတတ်ထုတွေရှိတယ်စစ်တပ်ကိုပေးလိုက်တယ်ရိုဟင်ဂျာတွေပြေးတော့ဟမ်သူကအမရခိုင်တွေတော့ထင်းနေတယ်ဩဒေါက်တာတင်မအောင်အာမတ်ငယ်ကအရန်တော်တာအောင်စန်းစုကြည်နာမတော့နေရတာအေးဘာညာတာရကဘဘဝတီးရမှာ อ๋องั้นอย่างวัวๆๆมาลงติม่าวางนี่ผ่อไปละยะคายะกုံทวาเปียนอ๋อยะคายะกုံทวาเปียนอ๋อยะคายเนี่ยเอาทีเนี่ยห่ารู้ยะคายด้ิละอ๋อซ้ําสุจีน้ํามาปี่เจลงนี่ละอ๋อติม่าตู้ผีอ่ะบาญาบ่อ่ะฉอกပြီးတော့ပြောนี่ห่ารู้ยะคายจีเนี่ยอะหลู่ดอ ડી บ่ไอ้หลู่ดอ ડી อ่ะไปทิศาพ่ออ๋อไอ้ห่ายะคายเนี่ยบ้ามาไม่ใช่ลูกดิอ่ะทีเนี่ยอ๋อติม่า 啊！哈，爹妈，乌拉少爷来买的哦，爹妈啊，乌拉这边嘞，你看我们家乌嘛对了，哎妈，血红皮下的，是的，恁个伢仔的啦呗，实在讲啦，比如说他那里话跑光哦，乌拉在讲来着，乌拉在讲来着，俺们乌家乌啊，一些西蛮个伢子说罗先去伊家楼眼里啦买物件，实在讲讲的啊，老老少嘞，吃吃嘞，娃娃又漂亮个啦，心里话都高兴啊，爹妈，哎，老表们嘞嘛。 ရထားလမ်းนี่เลล้วလိုက်ပြန်အောင်ရထားလမ်းนี่เลล้วလိုက်ပြန်အောင်ไอ้มากုံမြန်အောင်ရခိုင်นี่ไอ้มามีดิအသိန်းခံอ่ะမြန်အောင်ပြင်နေတာပြင်နေတာရခိုင်นี่ကသူတို့ తిన เนี่ยอ๋อငါတို့လူကြီးတွေเยิ่ละไหม้ดิอ๋อกายบีซูดิย่ะมาอ๋อခိုင်บีซูอ่ะดิย่ะมาဗမာတွေနဲ့ထွင်ကျွန်တော်တို့ရခိုင်บีนี่อ่ะ dilo bò ဗျာခင်ဗျာငပလီมาเยิ่ละอ๋อဗမာတွေดาသိန်းလိုက်ပြန်အောင်ရခိုင်นี่กုံသွားပြန်အောင်ရခိုင်นี่กုံသွားပြန်အောင်แล้วยခไอ้โลပဲกิจินี่เเละมาละดิไดเม 啊，爹妈，看啊，看、哦、啊，爹妈、嗯，啊，伊连卖的哦，天天爹妈，看啊，伊个啊，温州叫，温州个阿米利亚的高呢，爹妈，我表面杀人片没，实打打高呢，得幺三幺来滴，我嘛看我表他嘞，我米利亚的高呢，我给前面的高那边哦，啊，个天天哦，天天爹妈，个天天天天，哈，啊，都、嗯、看、嗯嗯嗯、啊，伊个，俺都个天天一路弄啊个，伊连卖的，你看我个千万，啊，爹妈，哎嘛、嗯，啊、嗯，我们看嘛，爹、嗯、妈。 အာမင်းစုပေါ့နိုင်ငံပန်းနာတွေရဖို့အတွက်ဆိုလို့ရှိရင်ပေါ့ဘယ်နေရာမှာရွှေတွေထွက်တယ်အော်အော်စန်းစီကြီးကအာခေါတာလီတော်လိုက်တာကြချင်းလေးတွေဟောတိတော့မှာအပိဓာဖြစ်အောင်မှာလှမ်းပြီးတော့ဖုံးဆက်လိုက်တယ်နေကြီးတော့တယုတ်ကိုတယုတ်တွေအိရှိသွားပြန်အောင်ကို့လူမျိုးတွေကိုကိုဘူเจ้าအဲ့ဒါကိုပြောချင်တာအဲ့ဒါကိုပြောချင်တာဗမာတွေကိုသွားမပြောနဲ့ကို့လူမျိုးကိုကိုဘူเจ้าရခိုင်တွေကရခိုင်ကိုကြောက် ရခိုင်နေရရခိုင်ဟိုကြောက်ကချင်းနေရကချင်းဟိုကြောက်ကရင်နေရကရင်ဟိုကြောက်အားအခုပြောလာအားအခုပြောလာလူရရမသိဘူးကြာအာနန်ခင်းသူမြေကြီးလဲမိုက်တယ်ဟေးနန်ခင်းသူမြေကြီးလဲမိုက်တယ်မလှုပ်လိုက်ရသိလားအာလေကျမတို့ကလည်းဒီမှာပေါ့ကရင်ပြည်နယ်ကနေပြီးတော့ပေါ့အမမြောက်ဝတီရကနေပြီးတော့ကော့ကရိတ်အထိဆိုတလုံးラインတွေလှုပ်လိုက်မယ်ဗောထ้ายိုလ်ခင်းခိုင်းပြီးတော့စစ်တပ်ကခဲကြီးတွေစောင်းလိုက်တော့အုံသွောင်းအောင် ကယင်ဒီတွေမွေးတဲ့ပုတ်ကိုက်ပါအောင်ကယင်တွေကကယင်ကိုပို့ကြသူများကိုသွားမကြောင်းနဲ့သူများတွေလာလုလို့ရတယ်ဆိုတာကို့အထဲကတိစ္ဆာဖောက်လို့သဘောပေါက်ပြီလားသဘောပေါက်ပြီလားခင်ဗျားတို့သူများသွားမကြောင်းနဲ့ခင်ဗျားတို့ကချင်ပြည်ပြတ်တာလေအဲ့ဒါကချင်တွေကတိစ္ဆာဖောက်လို့သဘောပေါက်ပြီလားရခိုင်နေပြတ်တာလေခင်ဗျားတို့ရခိုင်တွေကတိစ္ဆာဖောက်လို့ကယင်တွေပြတ်တာလားကယင်တွေတည်းကတိစ္ဆာဖောက်လို့ โกเกษากรูရှင်ตุนญะตัวอะเป็ดไม่เปลาะเนี่ยตุนญะย้ายหิ่นอยู่มาแห่ดิบรรดาเนี่ยย้ายหิ่นย้ายเท่าไหร่อยู่มาแห่ดิอะหล่าดีแล้วเนี่ยเดี๋ยวมาอ่าดูยะไข่เนี่ยแหละดิตอนนี้ข мя รุจ่อซันดา VOA มาเอาท์ๆนี่ RFA มาเลิกนี่ BBC มาเลิกตัวละเปลาะบ่าล่ะไม่เปลาะอูไม่เปลาะอูอะไรไม่เปลาะอูอะหล่ออะหล่อ <laughs> <laughs> เดี๋ยวပြောပါမယ်ဟုတ်ကျွန်တော်တို့ငယ်ๆတော့อ่ะตะชิ้นน่าท่องกูเลยบดุโซดาแล้วก็ไม่รู้ซบ้ากูဖြတ်တာซบ้าเรยก็ปุ๊เนาะว้ากูဖြတ်တာว้าเรยก็บัวปุ๊บ่ไอ้หลိုပြောเค้ามีတော့ยะไข่กูဖြတ်တာยะไข่นี่แหละจออีหมองนูเอเจนต์นูตันท้นนูอีหมองนูกระฉินีกูဖြတ်တာแล้วဟုတ်อဲလက်คွန်พันธุ์นี่ซ่าไล่บ่อဲလက်คွန်ญีတို့อဖีเนาะဟုတ်มาဘယ်လိုလဲစမတ် දු วาရှင်วาน่าวะนี่ซ่าไล่တော့ ကချင်တွေကိုဖျက်သွားတာစမာလူအစီဝါန္တံကနေစဖျက်သွားတာကချင်တွေရွာတွေပြတ်ကုန်တော့ရှမ်းတွေကိုဖျက်သွားတာရှမ်းစော်ပါတွေပဲဖျက်သွားတာဗမာတွေကိုုံပြီးတော့အဲ့တော့ဒီနေ့ကတော့ဒီလောက်နေပဲရခိုင်တိုင်းရင်းသားတွေသိဖို့လိုတယ်ရခိုင်တိုင်းရင်းသားတွေသိဖို့လိုတယ်ငါတို့ရခိုင်ပြည်နယ်ကထွက်နေတဲ့တယံဇာတဟာဗမာပြည် GDP ရဲ့5%ရခိုင်တိုင်းရှင်ရှိ ยะไข่တိုင်းရင်းသားတွေတည်တည်ချာချာတီးโบကယไข่တိုင်းရင်းသားတွေတည်တည်ချာချာတီးโบကငါတို့ယไข่ပြည်နယ်ကထွက်နေတဲ့တယန်ဇာတရီငါတို့ယไข่တိုင်းရင်းသားတွေရဲ့လုံအားဗမာပြည်ရဲ့ GDP တစ်ခုလုံး59ဘီလီယံမှာ15ရာဂိုင်းုံရှိကချင်တိုင်းရင်းသားတွေတီးโบကငါတို့ကချင်ပြည်နယ်ကထွက်နေတဲ့တယန်ဇာတရီအဲ့ဒါဟာ15ရာဂိုင်းုံရှိတယ် NGO ဖျားထေးမနေနဲ့ငါတို့ကငါတို့တိုက်ယူရမယ်အရာအောတည်ထားပါဂျေဇုအများကြီးပြန်လာတယ်ဂျေဇုအများကြီးပြန်လာတယ်ခမားတို့ဥစ္စာရင်တို့ဥစ္စာရင်ငယ်ကိုမျိုးပါဘိုးဘွားအမွေအနှစ်တွေကိုမျိုးရထားတဲ့သားသမီးတွေကြောင်းကောင်းကောင်းမွန်မွန်တတ်ဖို့အတွက်ရခိုင်တက်တော် AA ကိုထောက်ခံမှာ KIA ကိုပြုပြင်မှာ ကယင်တွေကဘာဖြစ်သွားပြီးကြူကားလာကိုအမျိုးသားတော့ဒီအမှခမားတို့တွေမှာပြင်ချိန်နေရှိသေးတယ်အေအေဟိုထောက်ခံမှာအေအေတည်းဟိုဝဲမှာ KIA ဟိုပြုတ်ပြင်မှာငါတို့ကယင်တွေကဘာဖြစ်သွားပြီးငါတို့ကယင်တွေကဘာဖြစ်သွားပြီးမြန်ကြီးခုနဲ့တွေးတဲ့အချိန်မှာအတက်ဆူးမှာကယင်တွေရာချိန်တ်တယ်နော်ကယင်ကယင်တွေအကုန်လုံးကမြန်ကြီးခုနဲ့တွေးလိုက်တော့အတက်ဆူးမှာချိန်တ်တယ်ဟုတ်ကယင်တွေအကုန်လုံးဘာလို့ဖြစ်နေလဲဆိုတော့အခုဗျားရှိခိုးဂျင်းနေတယ် ဩကားသာဩကားသာဆိုဒီလုံးငုံလိုက်ထိုင <laughs> ်လိုက်ငုံလိုက်ထိုင်လိုက်အဲ့ဒါလုံးမှာကရင်တွေခြေနဲ့နေတယ်ပျောနေအကျင့်ဖြစ်သွားတယ်အကျင့်ဖြစ်သွားတယ်အဲ့တော့အလုံးမဲ့ဂျေဆူအများကြီးတင်มาတယ်ကောင်းတော်ညပါဂျမ်းမုံကြီးဂျေဆူအများကြီးတင်มาတယ်ဆဲရတာမောရဲဆိုလို့ရှိရင်ရေတောက်တော့ဂျေဆူအများကြီးပြပါတယ်